Along the next Saturday, the next Saturday came out, the eye pension did it, the Ashia, and what I told to use of she go Pusa, young man, Roger. Namo Tata Bhagavato Arahato Sama Sambo Tata Namo Tata Bhagavato Arahato Sama Sambo Tata Namo Tata Bhagavato Arahato Sama Sambo Tata. Dengan dengan nama Allah mengelaba. Ini lepas saja selabai saja. Senin. Budu di menda dia sestau sampai na tahunnya nese. Di nawa nupatana jauh. Di nawa so abdi mina. Jauh dek bawa abdi mina bisendo doku luar larabon no. Luri bapilo cini jalan le. Bila luri bapilo bisi ko tambah dah le so. Eri luri abdi eri bisi abdi ko mati tilu bar kan ciao ya. Di nawa nupatana nya piepo bong. Dia tu patana nya ko cemia sawa. Miwe puamnya atau ni de yogi bogo dia nya boleh. Tengkara tabo ya nisa doka nata cini u. Si bida cema. Baya jauh lah de yogi dia uga. Alonso do boa yoni kati wanyana titi tata wada dona. Tengkara ni jauhnya sih sadi zara merana sadi acu me dia miaga ni bido. Sang shauda de iya. Pom miko yang shang ting tua ya. Kugwe ata ya. Shida lo matindo bu de. Tua kana gogo. Aune sai bido jide kama. Permasalahan tuila dagaro, jonen ne, tudia tuila daga acau ne acu. Jonen ne acau ju TV de kama. Tengkara tabo dia ye, memia mu nisa, saya mu doka, somia mu nata u, minai de. Kajar teman-teman yang itu tahu. Kalau tu sesudah kama, udia beya, apian ne apian. Oh, hari mah apian ni pada surah, nene lu muda saja kau ni dah bono. Tapi me, nanti jalan dagaro. Benga apian minora. Apian ne apian minora. How think ke lu dia? Aku mina kama apian juga minori. Ha, mau debu he, ngatina na ne tercansi bala. Tapi lama saya, jauh mana mesti jauh lara be. Jauh lara kama, tapi mana sih? Di nawa apian minare. Tapi lu apian minare so. Kau sangshang bida mahu. Kau ada tu sangshang dia lah. Bida pom mikro ale mahu. Kau tina lali, kau tu le lebih dah. Luar nak buat, biar buat ya bisui. Season channel kan tapi buat isi ni ambil cengkeh dah. Tegak-tegak dah, ayo mahu biar. Bida shangting tua ya aja. Penia tua, apa biar buat no? Apa yang lobby bisui, tetapi lo cengkeh dah, macam melo. Luna biar macam melo. Tengkara tabo gumulung sana ni dua. Nisa dokan nada tabo dia tay. Di me nama apa buat pion sadi seram berana. Oh, mula me. Bila biasa yoyo me. Pi, nausong do. Di some boleh. Bila kau antara ya. Cina ngaro di kana jigo. Cibi ngaro aku tu pi ni dah. Ngaro anak sih dah. Ngaro ousan sih dah. Anak bayi ousan bayi aku tu bayi. Aku ya antara lo cengkeh deh. Logama lumai de cila. Lumai tu ya, turun ya aku ya mesti memai bu. Aku tu ya kena aku GB, mai dah lebih kau punya me. Tomoh tu ya nama sih dah, background GB, mai kau le mai paling me. Tapi me dege, tapi pe you kena kama. Tu nak gak tahu juga buku betul, mak aku lu miau. Cina ada cah, dege, tu jangan kama, kaya ada cah soro. Oh, ngat tinggal demnya, ngat aku ya lu tinggal dah. Aku ngai aku yang mahu bene, ngawe kena bala.
စသည်ဖြင့်သူကထင်လာတာဒါကြောင့်မို့လောကမှာစောင့်ရှောက်တဲ့တရားပေါ်မိခွာတရားရှောင်တင်းရနေရကိုယ်ွယ်အားထားရဆိုတာမရှိတော့ဘူးဆိုတာကိုသူရဲ့စိတ်ထဲမှာထင်လာတယ်တဲ့အဲ့ဒါအာဒီနဝအပြစ်မြင်တယ်ဆိုတာဘယ်လိုမြင်တယ်လဲပေါ့နော်အဲ့ဒါလေးမေးဖို့တယ်62ကမေးထားတယ်ဘေယတုပဋ္ဌာနာဉာဏ်ကိုအကျင့်များစွာမှီဝဲပွားများအားထုတ်နေသောဆိုတဲ့နေရာနေပြီးတော့အောက်ထိကိုယ်ွယ်အားထားရတည်လည်းကောင်းမထင်တော့ပြီတဲ့ဒါဆိုရင်စဉ်းစားကြည့်ပေါ့ဗျာဒီခန္ဓာရထားရင်လူနဲ့ပြမဆိုတဲ့နေရာတွေမှာသွားနေပြီမဲ့လို့သိမင်းကတွေ့တာပဲသိမင်းတွေ့တော့မသိခြင်းနဲ့တရားအောင်အိုခြင်းနဲ့အိုအောင်မှာမမွေးခြင်းနဲ့မွေးရအောင်မှာကိုဖြစ်ချင်တာတခြားသူဖြစ်နေတာတခြားဆိုတော့အော်ကြောက်စရာကောင်းလိုက်တာကြောက်စရာကောင်းလိုက်တာအော်အဲ့ဟာကိုအပြစ်မြင်လာတာပေါ့နော်30ဘုံမှာရှိရှိသမျှယုံ nant ဓမ္မသင်္ခါရတွေဟာတဲ့ဘယ်မြည်သည့်သင်္ခါရကိုမှတောင်းတခြင်းမှန်မှန်ရသုံးတန်ခြင်းမရှိတော့ဘူးတဲ့လိုချင်တယ်ဆိုတာမရှိဘူးလူလည်းမဖြစ်ချင်တော့ဘူးနာလည်းမဖြစ်ချင်တော့ဘူးပြမလည်းမဖြစ်ချင်တော့ဘူးတဲ့ဘာဖြစ်လို့ဆိုတော့လူနဲ့ပြမဆိုနာမည်ပဲပြောင်းသွားတာပဲခန္ဓာရှိနေတဲ့အတွက်အနိစ္စဒုက္ခအနတ္တသဘောတရားပြောင်းမှမပြောင်းတာဟုတ်ဒါပေမဲ့လေဘာလလို့ခေါ်မှာပေါ့နော်လူမိုက်လေးတွေအန္တဘာလဆိုတော့လူမိုက်ကန်းပေါ့လူမိုက်လေးတွေကဘယ်လိုမြင်လဲဆိုရင်အမလီငါတို့ရထားတဲ့လူဘဝဆင်းရဲတာလူဘဝတဲ့ချမ်းသာတဲ့နတ်ဘဝရှိသေးတယ်ပြမဘဝရှိသေးတယ်လူနဲ့ဆန်တော်တာပေါ့ကွယ်ဒီလိုမျိုးတွေးပြီးတော့လေဒါနလည်းလောက်ကြတယ်သီလလည်းစောင့်တည်ကြတယ်ဘာဝနာလည်းပွားများကြတယ်ဒါနလောက်တော့လေဒါနရှင်ဖြစ်တော့အမလီငါတော့ကံကောင်းပြီဟေးဒီဘဝဘလောက်ပဲဆင်းရဲနောက်ဘဝဆိုင်တော့ငါဆင်းရဲမှာမဟုတ်တော့ဘူးမင်းအားကိုးတာသူကပြီးတော့နောက်ထပ်သီလလေးမြဲနေတာဖြစ်တဲ့အတွက်မလေးဗျာကံကောင်းလိုက်တာသာသနာနဲ့တွေ့ကြုံတဲ့ကာလမှာငါမှသီလလေးလည်းမြဲနေပြီတရားတော့အပယ်မကြတော့ဘူးနတ်မတောင်မှလေအစင်မြင့်နဲ့ဖြစ်တော့မယ်ပေါ့တွေးတော့ပြောနေတာကံကောင်းထောင်းမဆိုတာနဲ့ဆရာကောင်းသမားကောင်းနဲ့တွေ့ပြီးတော့လေတရားကျင့်စဉ်တွေပေါက်လာတယ်ကျင့်စဉ်တွေပေါက်တဲ့ချိန်မှာတရားကိုကျင့်လိုက်တယ်တမာတိလေးရလာတော့လေဒါနသီလချက်အရသာလေးကောင်းတဲ့တမာတိကိုတွေ့တော့ကျင့်နှံ့နေတာနောက်ထပ်ကံကောင်းတာဘာလဲဆိုတော့ဆရာကောင်းသမားကောင်းနဲ့တွေ့တော့တရားကိုကျင့်လိုက်တဲ့အခါမှာမှန်မှန်ကန်ကန်လေးသူတွေ့သွားတယ်ပေါ့လေပထမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်ရတယ်နောက်ဆုံးပစ္စမဇန်ရသွားတယ်ပေါ့ဗျာအသက်မရှူပဲနေရတာကိုအရသာမျိုးထင်တာဒါမစွန့်နိုင်တော့ဘူးအလာရန်ဥရကတို့လို့ပေါ့နော်ဒါပေမဲ့သူတို့သိပြီးတဲ့နောက်မှာနောက်ထပ်ဘဝရတယ်အဲ့ဒီဘဝတွေမှာလည်းပဲသင်္ခါရသဘောတရားရအနိစ္စဒုက္ခအနတ္တပဲရှိတယ်ဆိုတာကိုသိလာတဲ့ပုဂ္ဂိုလ်တရားကတော့တရားတယ်တဲ့ဘဝမတတ်မဲ့တော့ဘူးတဲ့အဲ့ဒါကြောင့်ဘယ်သင်္ခါရတရားကိုမှမတောင်းတာတော့ဘူးတဲ့ပြီးတော့မှန်မှန်ရင်သုံးတန်ခြင်းမရှိတော့ဘူးဆိုတာကအရင်ကထင်တာတမျိုးအရင်ကထင်တာလူထဲချမ်းသာတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒါတွေကနတ်ပြမတွေပေါ့အဲ့ဒါမှားယွင်းတဲ့သုံးတန်မှုလို့ခေါ်တယ်ဒါပေမဲ့အာဒီနဝအပြည့်ရလို့မြင်လာတဲ့အချိန်ကစပြီးတော့အရင်ကအမှားမြင်ခဲ့တဲ့အရာအလုံးကိုအခုအမှတ်မြင်သွားတာနောက်ထပ်မလို့ချင်ဘူးတော်ငါတော့ထင်လို့ဒီပစ္စည်းလေးကိုဝယ်ပြီးတော့သိမ်းထားလိုက်ရတာအခုကြည်စံဒီပစ္စည်းရောက်တဲ့နေရာစပြီးတော့ငါမှလေအန်ဒရများလိုက်တာအေးလည်းပြက်တယ်အစားလည်းပြက်တယ်ရန်သူတွေခဏလာတယ်တော်စမ်းပါကွာဒီပစ္စည်းကိုလွှတ်ပြမယ်ပေါ့လွှတ်ပြတာတော့မှလေသူမြင်နိုင်လောက်တဲ့နေရာမျိုးလွှတ်ပြဘူးလုံးဝမမြင်နိုင်တဲ့နေရာသွားတော့လွှတ်ပြတာမျိုးပေါ့နော်ခန္ဓာမလို့ကျင်တော့တာပြောတာပါအဲ့ဆိုယောဂီပုဂ္ဂိုလ်ရဲ့ဉာဏ်မှာတဲ့ကာမရူပအရူပဆိုတဲ့ဘဝ၃ချက်ဘုံတို့ရဟာမိကြည်တွင်ပမာတဲ့ကာမဘုံရူပဘုံအရူပဘုံဆိုတဲ့ဘဝတွေနဲ့ပတ်သက်ပြီးလေဘယ်လိုမြင်လဲဆိုတော့မိကြည်တွင်လို့မြင်တယ်တဲ့မိကိုဖိုထားတယ်အဲ့ဒီမိဖိုထားလေဗျာကြောက်စရာကောင်းလိုက်တာအဲ့ဒီထဲမှာရှိနေတဲ့မိကလေဟုံတောင်းနေတာငါပဲကင်အသားပဲကင်ဗျာအလွယ်တကူကျက်စင်နေတဲ့အရာပေါ့လေလူကြရင်သေးမှာပေါ့အမလေးဗျာငါထင်တာတော့အသားငါကိုကြက်အောင်ချက်ပြီးစားလို့ရမယ်ချင်းနေထင်တာအခုကျတော့ငါ့ကိုပါတွန်းချမယ်အရာပါလားငါကြရင်လည်းငါ့ကိုလောင်မှာပါလားလို့သိသွားတော့လေကာမဘုံရူပဘုံအရူပဘုံမှာလူကျင်တဲ့စိတ်မရှိတော့ဘူးအပြည့်မြင်လာတာပေါ့လေပြီးတော့မဟာဘောလေးပါဟာလည်းပဲအစစ်ပြင်းထန်တဲ့မွေးဆူကြီးပမာတဲ့ဦးဇင်းတို့ခန္ဓာကိုတိဆောက်တဲ့အခါမှာပေါ့နော်ပထဝီအဘောတေဇောဝါယောဆိုတဲ့ဓာတ်လေးပါပါတယ်
အဲ့ဒီဓာတ်လေးပါးဟာဘာနဲ့တူလဲဆိုတော့အစိတ်ပြင်းတဲ့မွေလိုပဲတဲ့အစိတ်ပြင်းတဲ့မွေဆိုတာသူ့ရဲ့စိတ်ထင်ရမထင်ရလောက်တတ်တာမျိုးကိုဩဘယ်ချိန်မှငါ့ကိုတတ်မလဲမသိအရင်ကကိုယ်ွယ်ခဲ့တဲ့အရာအခုကတော့ကိုယ်ွယ်ရမထင်ဘူးလေပြီးတော့ခန္ဓာ၅ပါးဟာတဲ့တန်လေးရဲ့ချီမိုးနေတဲ့လူသက်ယောက်ျားပမာဥပမာလေးမှတ်ထားပါတော့ကာမဘုံရူပဘုံအရူပဘုံဆိုတဲ့ဘုံကိုကြတော့မိကြည့်တွင်လို့မြင်တယ်မာဘုံလေးပါးကြတော့မွေဆိုးလို့မြင်တယ်ခန္ဓာ၅ပါးကိုကြတော့တဲ့လူသက်ယောက်ျားလို့တဲ့သိကြတာပေါ့ဗျာဥစ္စာတို့လေမတည်သေးတာမတတ်ချင်သေးလို့သူကအဲ့တော့ကိုကံကောင်းလာပြီအသက်ရှိလာပြီမထင်နဲ့အဲ့လိုထင်နေတဲ့အချိန်မှာပဲအသက်ခံလိုက်ရတာပဲလေလူသားယောက်ျားဆိုတာကလေသူစိတ်ထင်ရပဲအမိတ်ကိုစောင့်နေရလေတေမင်းအမိတ်ကိုတေမင်းကနေတော့တတ်ကွာဆိုတာနဲ့တတ်ဖို့အစင်သင့်ပဲပြီးတော့အေဇတိကယတနာ6ပါအဲ့ဒါလူမရှိတဲ့ရွာပြည့်ကြီးလိုပဲလူမရှိတဲ့ရွာပြည့်ဆိုတော့စဉ်းစားကြည့်ဗျကိုကလေစားရမယ်တောက်ရမယ်အချင်းလေးမကောင်းလို့လေထွက်ပြေးပြီးတော့အဲ့ဒီရွာကိုအားကိုးရအနေနဲ့သွားပြီးကြည်တာဒါပေမဲ့အဲ့ဒီရွာမှာကဘာမှမရှိဘူးလူမရှိတဲ့ရွာပြည့်ဆိုတော့ဗျာဘလို့သွားနေပါလဲဘာစားမှလဲကိုတင်ခက်တာအဲ့လိုမဟုတ်ဘူးမလေးအဲ့ဒီရွာစီကားမယ်ပေါ့အဇတိကယတနာ6ပါးဆိုတခြားမဟုတ်ပါဘူးဗျာမျက်စိနားနှာခေါင်းရှာကိုစိတ်ကိုပြောတာပါပဲအဲ့မျက်စိပဲဖြစ်ဖြစ်နားပဲဖြစ်ရှာပဲကိုယ်ပဲဖြစ်ဖြစ်စိတ်ပဲဖြစ်ဖြစ်တဲ့ရွာပြည့်ကြီးသူတို့စီမှာရစရာဘာမှမရှိဘူးတဲ့ဥစ္စာမျက်စိမှာဘာရစရာရှိလို့လဲနားမှာရဘာရစရာရှိလဲဘာမှမရှိဘူးဒါပေမဲ့လေတတ်မဲ့နေတာဩနောက်ထပ်ဗိုင်းရပ်ယတနာ6ပါအဲ့ဒါတော့ရူပယတနာတတ္တနာကန္နရတနာဖောတပနာဓမ္မယတနာပေါ့နော်အပြင်မှာရှိတဲ့အာယုံပြောတာအဲ့ဗိုင်းရပ်ယတနာ6ပါရွာကိုဖြစ်စီတဲ့လူစုတခိုးတွေတဲ့အဲ့ဒီအာယုံတွေကလေအတွင်းမှာရှိနေတဲ့တတ္တတိလတုဒ္ဒဇဂပညာဟိရိဩတ္တပဆိုတဲ့တရားတရားတွေအကုန်ဖြစ်စီပြတာတရားရှိခိုးမယ်တရားထိုင်မယ်ဆိုတဲ့စိတ်ကိုဘလောက်ပဲရှိဒါအာယတနာနေတယ်ပေါ့နော်ဒါအစ္ဆတိကယတနာပေါ့နော်ကံကောင်းတာလားကံဆိုးတာလားမသိပါဘူးဗျာသူကြိုက်တဲ့ကိုရီးယားကလေးလာတော့လေနောက်မှပဲရှိခိုးတော့မယ်လေဆိုတော့ကိုရီးယားကရှိမှထိုင်ပြီးသွားတာကို့မှာရှိနေတဲ့တတ္တတိလသုဒ္ဓဇာကပညာဟိရဩတ္တပဆိုတဲ့သူတော်ကောင်းတရားတွေကိုတဲ့အပြင်မှာရှိနေတဲ့လူစုတွေကလာဖျက်ဆီးသွားတာအဲကြောင့်မျက်စိနားနှာခေါင်းရှာကိုယ်စိတ်ဆိုတဲ့အရာတွေမှာကောင်းတဲ့ဟာတကူမှမရှိဘူးကောင်းတာတခြားမဟုတ်ဘူးနော်သူတော်ကောင်းတရား9ပါးတတ္တာသီလသုဒ္ဓစာကပညာဟိရိဩတ္တပအဲ့ဒီ9ခုကိုဥစ္စာလို့ခေါ်တယ်ဒါပေမဲ့လေအပြင်မှာရှိနေတဲ့ရူပံတတ္တံစတဲ့အရာတွေကတခိုးလို့လူဆိုးနဲ့တူပြီးတော့ဖြစ်စီထားတာမို့လို့တဲ့ဥစ္စာတော်မျက်စိနဲ့ပတ်သက်ပြီးတရားတရားမရှိဘူးနားနဲ့ပတ်သက်တရားတရားမရှိဘူးနှာခေါင်းရှာကိုနောက်ဆုံးရှာကြည့်လိုက်စိတ်ထဲမှာတောင်တရားတရားမရှိဘူးမဟုတ်တာပဲလုပ်ချင်နေတာရွာပြည့်ဆိုတာကကောင်းတာမရှိဘူးလေမကောင်းတာပဲရှိတာ哦ဥစ္စာမျက်စိနားနှာခေါင်းရှာကိုစိတ်တွေကလေကောင်းတာမလုပ်ချင်ဘူးမကောင်းတာပဲလုပ်ချင်တာဘာဖြစ်လို့လဲပျက်စီးနေလို့ကောင်းတဲ့အားလုံးကိုအပြင်မှာရှိနေတဲ့အာရဏဖြစ်စီထားတာအဲ့ဒါကိုဘာခေါ်လဲဆိုတော့လူဆိုးတခိုးလို့ခေါ်တယ်ခက်တာကလေအဲ့ဒီလူဆိုးတခိုးကကိုယ်စီမလာတာကလွမ်းတယ်လို့တန်တာလို့အဲ့ဆိုဘာဖြစ်လဲဆိုတော့ဖုံးရှင်ခေါ်ကြည့်မှပါလေလာဖြစ်စီခိုင်းတယ်ကိုယ်မှာရှိနေတဲ့တရားလေးတရားထိုင်ဖို့အချိန်ရတယ်တရားနာဖို့အချိန်ရတယ်အဲ့ဒီအချိန်မှာလေတီဗီလေးကြည့်ပြီးအချိန်ကုန်ခံလိုက်တယ်စကားလေးပြောပြီးအချိန်ကုန်ခံလိုက်တယ်တကယ်တော့အချိန်ကုန်ခံတယ်ဆိုစကားရဲ့နောက်မှာလေကိုယ့်ရဲ့တတ္တတရားတွေသီလတွေတမာတိတွေပညာတွေအားလုံးဖြစ်စီခံလိုက်တာအဲကြောင့်ဖုံးဆက်ပြီးဆိုရင်ပြောပေါ်ငါမှလေသီလတမာတိတွေရှိတယ်ငါသီလတမာတိကိုမင်းဖြစ်စီပေးပါလားလို့ပြောကြည့်ဒါပေမဲ့အဲ့လိုပြောရင်လေပြောခံတဲ့ပုဂ္ဂိုလ်ကဟေးတကယ်ချင်းမင်းဘာပြောနေရလဲမင်းရဲ့တတ္တတိလသုဒ္ဓဇာကပညာဟိရောတပငါဖြစ်စီတာမဟုတ်ဘူးမင်းမဖြစ်စီနေတာမဟုတ်ဘူးဗျအာယုံရဲ့ဖြစ်စီမှုကိုခံရပြီးဆိုရင်တဲ့မျက်စိနားနှာခေါင်းရှာကိုစိတ်ဆိုတဲ့ရွာကြီးမှာလေသုံးစရာဘာမှမကြံဘူးတဲ့မယုံမရှိတယ်လေကိုတွေ့ပဲဟာတခါကျရင်အလှသွားပါတယ်ဆိုတဲ့ပုံကိုယ်တော်မှလေတကယ်အလှသွားတဲ့ဆိုတာကလေဒီလားလေးယူပြီးတော့သူ့ရဲ့လှကိုပတ္တနုမောဒနာပေါ့နော်သာဓုတော်ခေါ်ပေးတာပါတကယ်တော့ဒါသက်သက်မဟုတ်ပါဘူး
အပါစာနာဝေဝဆသီလတွေပြည့်စုံကိုသွားဖြစ်ပေးတာပါဒါပေမဲ့လေအိမ်ကသွားကြတဲ့ကလေပြင်သွားလိုက်တာချမ်းသာတယ်လို့ရုပ်လှတယ်လို့ပေါ့နော်ချမ်းသာရုပ်လှပြီးတော့ပြင်သွားတဲ့ပုံကိုအဲ့အလူမှာတွေ့တဲ့ပုံကိုတွေကအေးနင်းလှလိုက်တာနေကန်ကောင်းလိုက်တာအဲ့လိုပြောကြတာကိုတကယ်ကကုသိုလ်ကိုမြင်ပြီးတော့ကောင်းတယ်ဆိုရင်မွေးရမှာဟာကိုအပြင်မှာရှိနေတဲ့အာယုံတွေ့တာနဲ့သူ့မှာရှိနေတဲ့တတ္တသီလရဲ့အကုန်ပျက်စီးမှမသိပျက်စီးသွားတာအဲ့ဒါကြောင့်ရွာပြည့်ကြီးလို့ပြောတာပေါ့ဘသူကလဲဆိုရင်ဘသူဖြက်စီးတာဆိုရင်တခိုးလူစိုးတွေကဖြက်စီးထားတာတဲ့အဲ့ဒါမှမှတ်မရှိပဲနဲ့ဗျာမမြင်ရမနေနိုင်ပါဘူးမကြားရမနေနိုင်ပါဘူးပြောရင်အဖြက်စီးခန္ဓာနဲ့တူတူပဲမင်းတို့ငါ့ကိုလည်းဖြက်စီးကြကွာလို့ပြောတာနဲ့တူတူပဲပေါ့နော်အဲ့ဒါကိုအာရဏဘာယရယရဏ6ပါးကိုလူဆိုတခုနဲ့ဥပမာပေးတယ်ပြီးတော့ဝိညာဏတိတိ9ပါးတတ္တဝါဒ9ပါးဟာတဲ့မိစရတံဆွဲလောင်နေတဲ့ပမာမီလောင်နေတာလေမီလောင်နေတော့ဗျာဖယ်ပစ္စည်းယူမလားကပြောကြိုက်တဲ့ပစ္စည်းယူလိုက်အ ਨੇ ဆုံးမီကျွန်းသွားပြီဆိုတော့တော့မရတော့ဘူးလေပြီးတော့ဝန်းကျင်နဲ့အလျံတပြောင်တောင်းနေတဲ့ပမာတပြက်နဲ့မီဆွဲလောင်နေတဲ့ပမာထင်ပေါ်လာတယ်တဲ့အိုးဘဝဆိုတာကလေမိတွေလောင်နေတာပဲသောကပိရောဒုက္ခဒေါမနတဇာတိဇရာမရဏလောဘဒေါသမောဟဆိုတဲ့မိတွေနဲ့လောင်နေတော့လေပင်ပန်းလိုက်တာလောဘဒေါသမောဟကင်းနေဆိုတော့မှလေဇာတိဇရာမရဏရဲ့လောင်နေတာမအိုခြင်းဘူးအိုရတယ်မနာခြင်းဘူးနာရတယ်မသိခြင်းဘူးသိရတယ်အော်ကောင်းတာတခုမှမရှိပဲဟိုငါပဲလောင်တာလားဆိုတော့ဘေးကိုကြည့်လိုက်တော့ငါထက်ပိုလောင်နေသေးတယ်ငါပဲပိုတယ်လားဆိုတော့ဘေးကိုကြည့်လိုက်တော့ငါထက်ပိုနေသေးတယ်အော်ငါမှရှိတဲ့မိကိုငြိမ်ပြီးလို့ငြိမ်ပြီးညာငါဘေးကိုကြည့်ပြီးမဲ့ငါကသာသူတို့ငြိမ်ပြီးရမှာပါလားငါ့ကိုငြိမ်မယ်လို့တယောက်မှမရှိပါလားအော်အပြစ်မြင်လာတာအဲ့ဒါဘာခေါ်လဲအာဒီနဝလို့ခေါ်တယ်ဗျာအဲ့ဒီမှာကာမရူပအရူပကိုဥပမာပေးတာမိကြီးတွင်မာဘောလေးပါးကမွေဆိုးခန္ဓာ၅ပါးကလူသက်ယောက်ျားဣဇတိကယတနာ6ပါးကလူမရှိတဲ့ရွာဘာယယတနာ6ပါးကလူဆိုးတခိုးဝိညာဏတိ9ပါးတတ္တဝါဒ9ပါးကမီးစရတံဆွဲလောင်နေတဲ့နေရာမိထားတယ်ဗျာမိကုန်းနေမိထားပါတယ်ဣဇတိကယတနာနဲ့ဘာယယတနာအဲ့ဒါလေးကိုမိထားတယ်လူမရှိတဲ့ရွာပြဲရဲ့လူဆိုးတခိုးရဲ့အဲ့ဒါ62ကမိထားနော်ပြီးတော့အလုံးစုံသောသင်္ခါရတရားတွေကအိုင်အမကဲ့သို့လည်းကောင်းအိုင်အမဆိုတာကိုဆိုအနာဖြစ်ပြီးဆိုရင်လေဘူးတွေထလာတယ်ပြီးတော့အိုင်ဖြစ်တယ်ပြီးတော့ဆွဲကန်နေတဲ့အနာယောဂလို့စွဝင်နေတဲ့ညှောက်လို့မကောင်းမှုလို့ဖျားနာတဲ့ယောဂလို့တာယာပွဲကင်းတဲ့အရာလို့အရာသာမရှိတဲ့အရာလို့အပြည့်အစုပုံကြီးမြင်လာတယ်ကောင်းတာတခုမှမမြင်ဘူးအရင်ကလေကောင်းတာကြီးပဲမြင်တာသူများတွေဘလောက်ပဲရုပ်ဆိုးငါသားလေးကလှတာပေါ့သူများတွေဘလို့ပဲရှိနေငါကောင်းတာပေါ့မြင်ခဲ့တဲ့အမြင်တွေကလေဆန့်ကျင်ဘက်ပဲသူများပြင်းမြင်တာမဟုတ်တော့ကိုယ့်ကိုပြင်းမြင်တာနိဗ္ဗာန်သွားခြင်းလေဆိုတဲ့ပုဂ္ဂိုလ်ကလေသူများပြင်းမမြင်ရဘူးသူများပြင်းမြင်ပယ်သွားတာဗျကိုယ့်ပြင်းမြင်မှနိဗ္ဗာန်ရောက်တာဒါပေမဲ့အပြစ်မြင်ပြီးတော့တောကဖြစ်နေပြောတာမဟုတ်ဘူးနော်ဥပမာနဲ့ပြောရမယ်ဆိုရင်သားရဲပေါ်တဲ့တောတို့ရောက်ရှိသွားတဲ့သူဟာစက်တိမွေးရင်ထားတာကြောင်ရောထင်လာတာဖြစ်ပေါ်လာပြီးတော့အဲ့ဒီသားရဲတော့ရဲ့အပြည့်ကိုသာမြင်နေတယ်လို့တဲ့သားရဲဆိုတာကကြားတော့တိရစ္ဆာန်ဆိုးသွန်းတဲ့တိရစ္ဆာန်တွေပေါ့လေအဲ့ဒီတိရစ္ဆာန်ရှိနေတဲ့တောအဲ့ဒီတောကိုသွားဖို့မပြောနဲ့အောင်ကြားတာနဲ့တင်ကြောက်တာအဲ့ဆိုသွားပြီဆိုရင်ပြောနေစရာမလိုဘူးလေအဲ့ဆိုတော့အဲ့ဒီသားရဲတော်တိရစ္ဆာန်ပေါ်တဲ့တောကြီးကိုအပြည့်မြင်နေတယ်လို့ပဲတဲ့ယောဂီပုဂ္ဂိုလ်ဟာလည်းပဲဘင်္ဂနုပတနာအစွမ်းတဲ့သင်္ခါရတရားတွေဟာကြောက်စရာအနေနဲ့ထင်ပေါ်လာပြီးထဝန်းကျင်အရသာကင်းပြီးနှစ်သက်စရာမရှိတဲ့အပြည့်ကိုသာတွေ့မြင်နေတော့တာတဲ့နှစ်သက်စရာမရှိအပြည့်ကိုသာမြင်တာအာဒီနဝဒီလိုမျိုးတွေးမြင်တဲ့ယောဂီပုဂ္ဂိုလ်ရဲ့ဉာဏ်ကိုပဲအာဒီနဝနုပတနာဉာဏ်လို့ခေါ်တယ်တဲ့ဘောကအကောင်းမမြင်တော့အဆိုးမြင်သွားတာပရိသံမိတာမဲ့ပါဠိတော်အဲ့ဒါကိုအောက်မှာပြထားတယ်အာဒီနဝဉာဏ်5ပါးဥပ္ပါဒတဲ့ရှေးအတိတ်ကံကြောင့်ဒီဘဝမှာဝိဘက်ခန္ဓာဆိုတဲ့သင်္ခါရတရားတွေဖြစ်ပေါ်ခြင်းဟာကြောက်เสียပါပဲဒီလိုမျိုးကြောက်เสียပြီးနေတဲ့ထင်ခြင်းမှဖြစ်တဲ့ပညာဟာအပြည့်ကိုရှုတတ်တဲ့အာဒီနဝဉာဏ်ဒါကဘာလဲဆိုရင်ရှေးအတိတ်ကံနဲ့ဆိုင်တယ်
အတိတ်ကကုသိုလ်လုပ်ခဲ့လို့ဒီဘဝမှာခန္ဓာရတာအဲ့ဒီခန္ဓာရကြောက်เสียအတိတ်ကလေကုသိုလ်အကုသိုလ်မရှိခင်ဒီခန္ဓာရမှာမဟုတ်ဒီခန္ဓာမြတ်အိုမှလည်းမကြောက်ဘူးနာမှလည်းမကြောက်သေမှလည်းမကြောက်ဘူးအခုကြည့်ကိုယ်ပဲဖြစ်နေတာဖြစ်တဲ့လူကတော့တချို့ဆိုရင်ဆေးအောင်ဆင်းသွားပြီတနေ့တနေ့ဆင်းတဲ့လူရဲ့နဲ့မှမနေဘူးနဲ့သေတဲ့လူနဲ့ဆင်းတဲ့လူကများတယ်လေဒါပေမဲ့လူတွေကသေတဲ့လူတော့ကြည့်တာဆင်းတဲ့လူကများတယ်ဟောကိုကတော့အခုထိဘာမှမဖြစ်သေးဘူးကူးပြီးတော့လေယောဂဖြစ်တဲ့လူကအိမ်ပြန်ပြီးတော့ပျော်နေပြီမကူသေးဘူးနဲ့အိမ်မှာကြံခဲ့တဲ့လူကလေကြောက်နေတော့မယ်ဟာဘယ်တော့မှကူမလားမသိဟာဘယ်တော့မှကြည့်လက်လောက်အောင်နော်ကိုဗစ်ကာလလည်းပြီးရွာသားကြီးမှာလူမဆန့်မဖြစ်မှာဆိုရတယ်ယောဂဖြစ်တဲ့လူကမကြောက်ရဘူးယောဂမဖြစ်တဲ့ကြောက်နေတယ်ဘာဖြစ်လို့ကြောက်တာလဲဝိဘက်နာမခန္ဓာပဲအတိတ်ကကုသိုလ်ကံကြောင့်ရတဲ့ခန္ဓာသည်ခန္ဓာမရှိဘူးခန္ဓာရှိရင်ကိုဗစ်တော့ခုခံကြည့်လေဘာအောင်မလို့သေသွားမှာပေါ့ဒါကြောင့်အကာပဲအနှိမ့်မဟုတ်ဘူးအဲကြောင့်ရှေးအတိတ်ကံကြောင့်ဒီဘဝမှာဝိဘက်ခန္ဓာဆိုတဲ့သင်္ခါရတရားတွေဖြစ်ပေါ်လာတာကြောက်စရာပဲခက်တာကြောက်စရာလို့ကိုမထင်ဘူးဗျာနော်အကြီးပြပါလေးလှတာကိုပဲအကြီးပြလှပါပြီကြွားလို့မဆုံးနိုင်တော့ဘူးခေတ်လူတွေကလေအမလီပြောလိုက်တာစကားကြီးသူတို့ကိုသူတို့များမသိမြတ်ထင်တယ်မသိအတိတ်ကပါလာတဲ့ကံကြောင့်ရတဲ့ခန္ဓာတစ်ခုအဲ့ဒီခန္ဓာလူဘယ်လောက်ထိဒုက္ခပေးနေသူတို့မသိဘူးအဲ့ဒီဒုက္ခပေးတဲ့အရာကိုတော့မှအယောင်ဆိုးကျင်သေးတာအသိဉာဏ်မဲလွန်းတာပေါ့နော်အမလီသူတို့သေမှပို့ဆိုးမှာဗျဟိုကြပါအောင်ကြကြပါအောင်အဲ့ခန္ဓာကိုယ်လေးနဲ့ကြွားတဲ့ပုံကိုယ်ကြီးလေစေးုံမှာတစ်လားလောက်တင်ပြီးတော့ပြလိုက်ကျင်သေးတာမင်းထင်ရတဲ့ခန္ဓာကိုကြည်စမ်းပါအောင်ကွာကင်ဆာဖြစ်တဲ့လူတွေဆိုရင်လေတဖြည်းဖြည်းနဲ့တွေ့ဖူးပါတယ်တွေ့ဖူးတဲ့လူတွေကတော့မသိသေးတဲ့လူတွေပေါ့နော်ဦးစင်းနဲ့တည်တဲ့တကားတရားပြောတယ်သူကကင်ဆာဖြစ်တာ哦ကင်ဆာဖြစ်တော့သူ့ကိုသေမယ်လို့ပြောတာက2009ကအဲ့ဒါနဲ့သူ့တငယ်ချင်းပြောတာပေါ့လေနောက်ဆုံးက2009မှာသူသေမှာ哦အဲ့ဒါနဲ့တငယ်ချင်းကြည့်ပြီးတော့ပြောကြတယ်တဲ့တငယ်ချင်းအာမငယ်ပါနဲ့ကုသကံရှိရင်ဘာဖြစ်ပြောဆင်ပြေတယ်ပေါ့နောက်ဆုံးအဲ့လိုဆင်ပြေတာပေါ့လို့ပြောတဲ့ပုံကိုယ်ကြီးအရင်သွားတာ2009မှာသေပါမယ်လို့ဆရာဝန်ကမှတ်ချက်ပေးတဲ့လူကအခုထိမသေးသေးဘူး2020ရောက်သွားပြီမသေးသေးဘူးတခါကျရင်တနာတယ်လို့လာပြောတဲ့ပုံကအရင်သွားတာမျိုးဘယ်သူမှတမန်ချက်မရှိဘူးဘယ်သူမှအာမခံချက်မရှိဘူးခန္ဓာရှိတဲ့ပုံကိုယ်တွေယောဂဖြစ်ပြီးဆိုရင်လေကင်ဆာဖြစ်ပြီးဆိုရင်တော်ဆိုးတယ်လို့ပြောတယ်ဗျာဦးဇင်းတို့မစွန်းတဲ့မှာနေတော့ကနိုင်ကားကြီး3ပါးရှိတယ်ဆရာတော်ဥဒရင်ဒါရေပြီးတော့ဆရာတော်ဥနာယေကရေပြီးတော့ဆရာတော်ဥရာဇဓမ္မဘိဝန္တရေဆိုပြီးတော့3ပါးရှိတယ်ပေါ့နော်ဒါတိုက်ကိုစတင်တည်ထောင်တဲ့ဆရာတော်3ပါးပဲကံကောင်းစွာနဲ့ပဲအဲ့ဒီ3ပါးစလုံးဖူးတွေ့ခဲ့ရတယ်အတူနေခဲ့ဖူးတယ်အဲ့ဒီမှာလေဆရာတော်ဥနာယေကဆိုတာဒုတိယဆိုင်တော်ဆရာတော်ပေါ့သူကြမ်းမှမကောင်းတော်တော်လေးချင်းနေဆိုးနေပြီဘာကင်ဆာလဲဆိုဥမာကြီးကင်ဆာအေးအကောင်9လုံးလောက်ထားရတဲ့ခန္ဓာမှာနေတာဘယ်ခန္ဓာလေးမလဲနဲ့မှတ်ကြည့်ပေါ့အေးတဲ့တန်းလည်းတစ်မျိုးပူတဲ့တန်းလည်းတစ်မျိုးအဲ့ဒါနဲ့သူတက်ငယ်တဲ့ဆရာတော်ဥရဇာကိုခေါ်ပြီးတော့ပြောတယ်တဲ့အေးရာဇဓမ္မအမေနေတယ်မနေနဲ့ကွာတာမန်နေနေကြည့်မယ်ဆိုရင်ငါ့ကိုသူများရကြည့်ပြီးတော့ပေါ့နော်တော်တော်လေးអော်နေရမယ်နားရမယ်ကျင်းရမယ်နားတာကျင်းတော့ဟုတ်တယ်ကွာတဲ့ဟာဘာကြောင့်ခဏမင်းသိလားမင်းပြင်ထားတော့ပြောမှာခဲ့တာတဲ့သေမဲ့အရာကိုတောင်းလို့မရဘူးဆိုတာတော့နားလည်ဖို့လိုအပ်တယ်ဒါပေမဲ့နောက်ထပ်မသိအောင်တော့ကျင့်လို့ရတယ်ဆိုတာလည်းသိဖို့လိုအပ်တယ်ဆရာကြီးကတတိပေးသွားတာဘလောက်နာကျင်တဲ့ခန္ဓာကိုရထားအတိတ်ရှိမဲ့ဆိုကြော်လို့ရတယ်ဆိုတာကိုအသိပေးသွားတယ်ဒါပေမဲ့အတိတ်ကဘလောက်ပဲကုသကံကောင်းအောင်လုပ်ခဲ့ဒီဘဝမှာခန္ဓာရပြီဆိုတော့ယောဂတွေးနိုင်တယ်ဆိုတာလည်းပြောပြီးသားဖြစ်သွားတယ်အကျင့်ကောင်းပြီးတော့လေအေးစေးနေတဲ့ဆရာတော်ကိုလည်းပဲယောဂကမညာဘူးဆိုတာမမေ့ပါနဲ့လူကြိုလူကြတဲ့မှာတွေးကြရစားနေတဲ့ခန္ဓာကတော့ယောဂမဖြစ်တာစိတ်ကံကောင်းတယ်မှတ်ဒါပေမဲ့လေမဖြစ်ဘူးသာပြောတာဗျသင်္ခါရသဘောတရားတော့ဖြစ်ပြီးပြဲပေါ်ပြီးပြောင်း
O na diaro choa ma ba be. Aja oppada de. Atai kan jao diwa ma khanda ya jian lebe. Chao sia ba be. No. Pido poti akha. Poti ka soda ka mui bi de na. သင်္ခါရတရားတွေကအဆက်မပြတ်ဖြစ်နေတာလည်းပဲကြောက်စရာပဲမတည်သေးတာလည်းကြောက်စရာမွေးပြီးတန်းသေးသွားရင်အကုသိုလ်မြတ်စားမဖြစ်ဘူးလေအခုနေ့ရက်တွေရှိကြလာတာနဲ့မြတ်အကုသိုလ်ကတိုးလာတယ်ဗျနေတော့မထင်လို့လားဘယ်ကလားအကုသိုလ်ကပို့ပို့တိုးလာတာကိုစိတ်ကောင်းရှိလာပြီးတော့ထင်တဲ့အချိန်မှာပဲအနားမှာရှိတဲ့ပုဂ္ဂိုလ်တွေရဲ့ဒဏ်ကိုမခံနိုင်တော့စိတ်ကောင်းပြတ်မှတ်မသိပြတ်သွားတာတွေကမနေတော့အဲ့ဒါပေါ်တာတဲ့အသက်ရှင်နေရတာလည်းပဲအပြစ်ပဲနော်အသက်ရှင်ရတော့အပြစ်လို့မထင်တော့ကံဆိုးတာပဲဗျို့ဆရာတော်ကြီးပြောသလိုဆိုတော့ဒါသေခြင်းဆိုးတာပဲတဲ့အသေးမဆိုးအောင်အသိနဲ့နေရမယ့်ကိစ္စကိုတဲ့အသိမဲ့နေခဲ့တဲ့အတွက်အသေးကဘဝတဲ့ဆိုးမှာတဲ့အဲ့ဒါကိုသေခြင်းတရားဆိုးတယ်တဲ့အခုကြည့်သေခြင်းတရားဆိုးတယ်တခြားကြောင့်မဟုတ်နေခြင်းတရားဆိုးကြလို့ဒါကြောင့်အသိဉာဏ်မဲ့ပြီးတော့တရားမရှိပဲနဲ့ဘဝမှာနေထိုင်ခြင်းလည်းပဲအပြစ်တွေပဲအဲ့တော့အာဒီနောကမြင်တာလေကြောက်စရာကောင်းလိုက်တာဗျာပြီးတော့နံပါတ်3နမိတ်တာသင်္ခါရနမိတ်သင်္ခါရသဘောတရားလည်းပဲကြောက်စရာပဲပြီးတော့အာယုဟနနောကပရိသန္တိရဲ့အကြောင်းဖြစ်တဲ့ကံဆိုတဲ့အထုတ်ခြင်းဒီဘဝမှာကုသိုလ်လုပ်တာတွေအာကုသိုလ်လုပ်တာတွေကလည်းပဲအာဒီနောအပြစ်ပဲအကုသိုလ်သာမဖြစ်ချင်တာလေကုသိုလ်တော့ဖြစ်ချင်သေးတယ်ဒါပေမဲ့အကုသိုလ်ကြောင့်မသေးဘူးလားကုသိုလ်ကြောင့်မသေးဘူးလားလူတွေကလေသေမောင်မတွေးဘူးနေမောင်သွားတွေးတာနေမောင်တွေးပြီးလုပ်ခဲ့တဲ့ကံတွေကြောင့်အခုနေခွင့်ရသေးလားသေမောင်ကြောင့်နေရပြန်ပြီလေဘယ်တော့သေမလဲမလီသူကတော့လေတန်တွေကတော့လှတာမလီသေခြင်းတရားဆိုတာနေရမရွေးပါဘူးမဲလေချက်ချင်းမသေးပဲနဲ့လေယောဂဖြည့်ပြီးတော့တပတ်လောက်ပဲနည်းနည်းနေကြည့်အောင်ဘယ်သူမှကိုလာမကြည့်ဘူးအမလီငါထင်ကြည့်ခဲ့တဲ့မြတ်ပုံကိုယ်တွေငါကျွေးနိုင်တော့မွေးနိုင်တော့ငါနောက်လာကတ်တယ်အခုကျတော့ငါနဲ့တယောက်မှမကတ်တော့ပါလားမလာခဲ့နဲ့လေအတ္တကြီးတဲ့လူတွေနေတဲ့လောကောင်မလာနဲ့ပေါ့လာတော့လာခဲ့ပြီးမှဘယ်သူမှကိုယ်စီမလာတာအပြစ်ပြောလို့မရဘူးအဲ့ဒါကြအာယုဝနနောဝခပြိဿနေအကြောင်းဖြစ်တဲ့ကံဆိုတဲ့အရာကိုအထုတ်တာဒါဆိုကြည့်ရအောင်ကံနဲ့ပတ်သက်ပြီးဦးဇင်းတို့အကုသိုလ်စိတ်12ပါးလည်းပဲကံပဲဗျအဝိဇ္ဇာကြောင့်ဖြစ်တဲ့သင်္ခါရကိုလည်းဖမ်းကြည့်လိုက်စိတ်ကူးထဲမှာပေါ့နော်အဝိဇ္ဇာသင်္ခါရဝိညာဏသရတဖတ်တဝေဒနာဆိုရှိပါတယ်သင်္ခါရတွေကိုနည်းနည်းကြည့်ကြည့်သင်္ခါရအပုံညာပိသင်္ခါရတဲ့အကုသိုလ်စိတ်12ပါးပြီးတော့ပုံညာပိသင်္ခါရတဲ့ကုသိုလ်တရားတွေပေါ့လေအဲ့ဒီကုသိုလ်ကကာမကုသိုလ်ရဲ့ပြီးတော့ရူပကုသိုလ်ရဲ့ကာမကုသိုလ်လို့ပြောရင်မာကုသိုလ်10ပါးပေါ့ဒါနလူတံပေးကမ်းတာသီလစောင့်တည်တာပြီးတော့သမထဘာဝနာပွားများတာဇန်တော့မရဘူးပေါ့လေဟောဇန်ရသွားခဲ့မယ်ဆိုရင်ပရမဇန်ဒုတိယဇန်တတိယဇန်စတုရဇန်ပိစမဇန်ဆိုတဲ့5ပါးပေါ့နော်ဒါကြတော့ရူပဇန်လို့ခေါ်ပါတယ်အဲ့ဒါရူပကုသိုလ်5ပါးပေါ့လေပြီးတော့နောက်ထပ်အာနိဇာပိသင်္ခါရတဲ့ရူပဇန်ထဲမှာအစင်မြင့်ဆုံးဖြစ်တဲ့ပိစမဇန်ရပြီးတဲ့နောက်မှာရုပ်တွေရှိတဲ့ပုံကိုယ်တွေကဒုစရိုက်လောက်ပါတယ်ဆိုတဲ့အတွေ့နဲ့တရားကိုကျင့်တဲ့အခါမှာအာကာသဇန်ယရဏဝိညာဉ်ဇန်ယရဏအာကိဇန်ယရဏနေဝတ္တညာနာတညာယရဏဆိုပြီးတော့ကုသိုလ်လေးမျိုးထပ်တိုးတယ်ဗျအကြောင်းတရား၄ပါးထပ်တိုးတာပေါ့လေဟောအကုသိုလ်က12ပါးမာကုသိုလ်က10ပါးမေဃကုသိုလ်က9ပါးပေါင်းလိုက်တော့29ပါးအဲ့ဒီ29ပါးသောအကြောင်းတရားတွေကတဲ့လူတွေကိုပြိဿန်တွေဖြစ်စေတယ်အဲ့ဒါပြိဿန်တွေအကြောင်းပြိဿန်တွေရတော့လေ29ပါးမရဘူးဗျအာကုသိုလ်စိတ်12ပါးကပြိဿန်တွေတစ်မျိုးတည်းပဲဖြစ်တာအာဟိအကုသလဝိဘေဥပေခပန္တိရဏဆိုပြီးတော့အဲ့ဒါအပေပြိဿန်တွေပေါ့နော်အာကုသိုလ်စိတ်12ပါးစလုံးကရလာတဲ့အကျိုးတရားကြည့်မယ်ဆိုတစ်ခုပဲပြီးတော့မာကုသိုလ်10ပါးမှာပေါ့နော်မာကုသိုလ်10ပါးမှာကြတော့ထူးဆန်းတယ်ဗျသူကပုဂ္ဂိုလ်ကို3ယောက်တည်းသူကမွေးပေးနိုင်တယ်4နဲ့8
သောနာတကောညာနာဝိပယုတ်တသင်္ခါရိကယေဥပက္ခသဟာကောညာနာဝိပယုတ်တသင်္ခါရိကယေသူကဘာဖြစ်စေလဲဆိုတော့သူကတိအာဟေတဲ့သူကတိအာဟေဆိုတော့ဒါပရိသတ်တွေပဲနော်ဆွမ်းနာမကြအဲ့ဒီပရိသတ်တွေစိတ်ကိုပြောရင်အာဟေကုသလဝိဘေဥပက္ခသံတိရဏတယ်ဗျာပြီးတော့နောက်ထပ်6ပါးကျန်တယ်1 2 3ပြီးတော့5 6 9အဲ့ဒါကတော့ဒွိဟိရဲ့တိဟိပေါ့နော်အဲ့ဒါကြတော့သူကမဟာဝိပဲ10ပါးခုကာမပရိသတ်တွေ7ပါးပြီးသွားပြီအာဟေအာကုသလဝိပဲ1ပါးရဲ့အာဟေကုသလဝိပဲ1ပါးရဲ့မဟာဝိပဲ10ပါးရဲ့ပေါင်းတော့10ပါးဒါပေမဲ့အကြောင်းတော်တော့က20အကုသိုလ်က7မာကုသိုလ်က8မျက်စိရမလဲနဲ့နော်အာယုနာနောင်ဘွားမှာပရိသတ်တွေဖြစ်စေမဲ့အကြောင်းတရားဥစ္စာသိထားဖို့လိုတယ်ဒါဆိုကုသိုလ်မပါဘူးလားမေးရင်ပါတာပေါ့ဒါနပါတယ်သီလပါတယ်ဒါနသီလဆိုတာကလှူခြင်းတန်းခြင်းတဲ့စေတနာနဲ့လုပ်တာဟုတ်ဩနောက်ထပ်ကျန်သေးတယ်ဗျမေကိုကုသိုလ်9ပါးကမေကိုကြီးပဲ9ပါးအကြောင်းတရားနဲ့ကြည့်မယ်ဆိုရင်29ရှိပြီမဲ့အကျိုးတရားနဲ့ကြည့်မယ်ဆိုရင်19ပါးပဲရှိတယ်ဥပက္ခပရိသတ်တရား2ပါးမာဝိပဲ10ပါးမေကိုပဲ9ပါးအဲ့ဒါကိုပါဟောတာပရိသတ်တွေ19ပါးလို့ခေါ်တယ်ဗျအဲ့ဆိုရင်အဲ့ဒါအာယုဏဆိုတဲ့နောကပရိသတ်တွေအကြောင်းဖြစ်တဲ့ကံကိုအားထုတ်တာလောက်ခဲ့လို့လေလောက်ခံရတာခံတဲ့ချိန်မှလေကိုပါကဲပါတော့ပြောလို့မရဘူးအမေလည်းမကဲနိုင်ဘူးအဖေလည်းမကဲနိုင်ဘူးအဲ့ဒါအပြည့်မြင်ဖို့လိုတယ်နော်လောကုတ္တရာကုသိုလ်တခုကျန်နေတယ်ကုသိုလ်က22ပါးရှိတာဟုတ်အဲ့မှာလောကုတ္တရာကုသိုလ်ကရှင်းလေးရဲ့အကြောင်းတရားနဲ့လည်းရှိတာမှန်ပေမဲ့သူအကျိုးထုတ်ပြီးတဲ့အခါမှာဖလားဝိပါကမဟုတ်ဘူးဖလားပဲသူကအကျိုးခံစားရုံတသက်ပဲဘောကဖန်တီးပေးတာမဟုတ်ဘူးအဲကြောင့်လေအကြောင်းတရားမှန်တယ်များအကျိုးကိုပေးတာမှန်ပေမဲ့လေခံရမယ့်အကျိုးကိုတော့သွားမလုံးနဲ့တဲ့အခုကြည့်ကိုကအကုသိုလ်လို့တော့ခံရမယ့်အကျိုးရတယ်မာကုသိုလ်လို့တော့လည်းခံရမယ့်အကျိုးရတယ်ရူပကုသိုလ်အရူပကုသိုလ်လို့တော့လည်းခံရမယ့်အကျိုးရတယ်မမှန်သေးဘူးလားအခုဒီအဲ့ကုသိုလ်ကြီးကိုကုသိုလ်ကလေဘာနဲ့တူလဲဆိုတော့ဟိုဘက်ကကူးတဲ့အခါမှာသုံးပြုဖို့အတွက်အသုံးချတဲ့ဖောင်တို့လှေတို့နဲ့တူတယ်ဒီဘက်ကမှနေတဲ့အခါဒုစရိုက်သမားတွေကကိုယ်ရိုက်မှာဆိုလို့ဟိုဘက်ကကူးတဲ့အခါမှာလည်းပဲလှေမရှိရင်နစ်သေးမှလေဒီဘက်ကမှနေလို့မဖြစ်ဘူးဆိုလိုတာဒုစရိုက်လို့မဖြစ်ဘူးပေါ့ဟိုဘက်ကသွားမယ်ဆိုတော့ဘာသုံးရလဲဆိုတော့လှေကိုသုံးပြရတာလေဒုစရိုက်မလုပ်ဘူးဆိုပေမဲ့လေအကုသိုလ်ဖြစ်နေလဲနေတတ်တယ်အဲကြောင့်ဒုစရိုက်နဲ့ကင်းရဖြစ်တဲ့နေရာနေရွှေ့သွားပြီမဲ့လို့အကုသိုလ်စိတ်မပြောင်းလဲရင်းနေတာနဲ့တူတယ်တဲ့အဲကြောင့်ဒုစရိုက်ရဲ့အကုသိုလ်ကင်းဖို့အတွက်ဘာသုံးဆိုလှေကိုသုံးတာလှေဒီကုသိုလ်နဲ့တူတယ်ခက်တာကအဲ့ဒီလှေကိုလေတန်တမတဲ့စိတ်တွေရှိနေလို့ဟိုဘက်ကမရောက်မနဲ့ကံမတင်တာတွေဒီထဲမှာမြုပ်တာတွေဝဲဆွဲတာတွေပြီးတော့ငါးကြိုက်တာတွေနဲ့ကြုံတာလေကြုံတာအဲ့ဒါကြောင့်ကုသိုလ်ဆိုတာကဒုစရိုက်နဲ့အကုသိုလ်ရှောင်ကျဉ်ဖို့အတွက်မဖြစ်မနေသုံးရတဲ့လှေလိုပါပဲတဲ့ဟိုဘက်ကကိုရောက်သွားလိုက်ဟိုဘက်ကရောက်ပြီဆိုရင်အဲ့လှေကိုဖြစ်စီလဲဘာမှဖြစ်တော့ဘူးဒါပေမဲ့လှေကိုတော့ထိုင်ပြီးသွားမနေနဲ့လှေကဘယ်သူမှထိုင်ပြီးမသွားဘူးကုန်းပေါ်ကလှေကသုံးလို့မရဘူးအဲကြောင့်ဦးဇင်းတော်ကအပယ်လေးပါးကိုကြားမှာကြောက်တာရဲ့ပြီးတော့အကုသိုလ်စိတ်ရှိနေသေးတဲ့၍မဲ့ဖို့မရခဲ့မဲ့ဆိုရင်သန္တရာမှာဒုက္ခကြီးကျယ်တွေးမှာကြောက်တာရဲ့ကြောက်တာကုသိုလ်လုံနေတာကုသိုလ်မဲမော့လို့ကုသိုလ်လုံနေတာမဟုတ်ဘူးဆိုတော့သိထားဖို့လိုအပ်တယ်။ဘာဖြစ်လို့ဒီလိုမျိုးသိဖို့လိုလဲဆိုအာဒီနဝလီကုသိုလ်အပြည့်ရှိတယ်ကြည့်ပါလားပေးတာလားကောင်းတာပါရှိလို့လေသေတာလည်းသူဖန်တီးတယ်ဒုက္ခလည်းသူဖန်တီးတယ်လေအခုကုသိုလ်ကံကြလူဖြစ်လာတာလေဘာအစင်းမှမရှိတဲ့ကိုဗစ်တောင်ကြောက်နေရတာလေဘာလဲကုသိုလ်ကကောင်းသေးတာတော့မြင်နေရတဲ့လူကြောက်တာတော့ပြောမနေနဲ့တော့ဗျာဘလောက်ကြာခဲ့ပြီလဲကြောက်ခဲ့တာခန္ဓာကြောက်တာနည်းခန္ဓာရှိလို့လေတဏ္ဍာကြောက်ရတာနဲ့ဒုက္ခရောက်မှကြောက်ရတာနဲ့
ကိုပိုင်တယ်လို့ထင်တဲ့အိမ်ကိုတိမ့်မှကြောက်ရတာနဲ့မြေသိမ့်မှကြောက်ရတာနဲ့အကြောက်ကင်းတဲ့နေရာဘယ်နေရာရှိလဲအဲကြောင့်အာရိနဝအပြစ်မြင်မှသာလွတ်ချင်တာအဲကြောင့်နောက်ထပ်ဘဝရစေမဲ့ကံကိုအားထုတ်တာလည်းပဲအမှားတစ်ခုအဲ့အမှားကိုအပြစ်မြင်သွားတာဟာအာယုဟနပြီးတော့ပြိဿန်ဒီနောင်ဘဝမှာဖြစ်မဲ့ပြိဿန်တွေကလည်းပဲအာရိနဝပဲအမလေးတူတူပဲတကယ်လို့ပေါ့နော်ဒါနသီလပေါ့နော်သီလလေးကမမြဲတည်းမြဲဒါနလေးကခဏနေဆိုတော့နတ်ပြေကိုသွားလို့မရဘူးလူပြေပြန်လာမယ်အခုမြင်နေတွေးနေရတာပဲလေကျမခန္ဓာဆိုကြာဘူးမှာပေါ့ကလေးတွေမွေးတာလေတတော်သက်မွေးတယ်ထင်လို့လားကို့မွေးတဲ့အမေကဘယ်လောက်ဒုက္ခများလဲအဲ့ဒီအမေကဆင်းရဲနေရင်ကို့မွေးတဲ့မနေရလဲစုပ်စုပ်ပြက်ပြက်မွေးရမှာချမ်းသာနေပါစေအောင်မွေးတာချင်းတူတူပဲအမေဆင်းရဲတဲ့လူချမ်းသာတဲ့လူက treatment ပဲကွာသွားတာပြုစုပေးတဲ့နေရာပဲကွာသွားတာမွေးရတာချင်းတူတူပဲအဲ့ကြောင့် present day ဆိုတဲ့အတိုင်းနောက်ထပ်မွေးရောကိုယ်ပြချမ်းသာမှထင်လို့လားတူတူပဲငါကြောင့်ငါမိဒုက္ခရောက်မှာဒီတိုင်းပဲငါကြောင့်လူတွေအများဒုက္ခရောက်အောင်မှာပြီးငါကြည့်လိုက်ရင်ငါကြောင့်လူတွေဒီတဲ့ပိုဒုက္ခရောက်မှာကြည့်ပါလားလောကမှာဟဲ့တလားလူမျိုးမွေးလိုက်တာသူ့အမေကဒုက္ခရောက်တာတန်ငယ်စဉ်ကာလကသူ့ကိုလေပြုစုပြောထောင်တယ်ညဆိုရင်အေးပြေးရသေးတယ်နေ့ဆိုရင်လည်းအလုပ်မလုပ်နိုင်ကလေးကိုကြည့်နေလို့ပြိဿနေရလာတဲ့လူတွေအားလုံးဟာကွဲပြားချမ်းသာမှုမရှိပါဘူးဆင်းရဲချမ်းသာနဲ့မဆိုင်ပါဘူးခန္ဓာရှိခြင်းမရှိခြင်းနဲ့ဆိုင်တယ်ဟောပြီးဆင်းရဲတဲ့အမေကပြိဿနေမယူဘဲနဲ့ကလေးမွေးတာမရှိဘူးလေချမ်းသာတဲ့အမေလည်းပဲပြိဿနေမယူနဲ့ကလေးမွေးတာမရှိဘူးမွေးတာချင်းအားလုံးတူတူပဲဗျာဆေးရုံမှာလေအခန်းလေးပဲကွာမှာနာရာကျင်တာကြိုက်တာခဲတာအားလုံးတူတူပဲဘာလဲချမ်းသာလို့မနာဘူးလို့ထင်လို့လားဆူတောင်းလေဖရမလဲအဲကြောင့်ငါကိုယ်တိုင်လည်းပဲဒုက္ခရောက်နိုင်တယ်လို့ငါကြောင့်လည်းပဲသူများဒုက္ခရောက်နေတယ်သိဖို့လိုအပ်တယ်ပြိဿန်တည်းရဲ့ဒုက္ခကိုလေဥစဉ်တော့အမှန်မရှိတာလည်းပါတာပေါ့နော်ရှင်သေဝလိလို့သာအသိဉာဏ်ပါခဲ့မဲ့ဆိုရင်ဘယ်တော့ကြောက်လိုက်မလဲပြိဿန်တည်းဒုက္ခလေကိုယ်လည်းတွေးနေတာပဲလေဥဝဲတန်ကြပြီးတော့အမလီအသက်လေးရှင်နေမှပျော်ရတာအဲ့အတန်မကြဘဲနဲ့တည်သွားခဲ့မဲ့ဆိုရင်သူ့ကိုမွေးပေးမယ်အမေသူ့ကိုမွေးမယ်အဖေတွေကတစ်သက်လုံးတော့ကဖြစ်ကြံခဲ့တာအဲ့ဒါအပြစ်ပဲပေါ့ဒါကြောင့်ဘဝကိုမလို့ခြင်းပါနဲ့အဲ့ဒီဘဝနဲ့ပတ်သက်ပြီးအာဒီနောအပြစ်မြင်သွားတာတဲ့320နဲ့သွားမယ်မောချအာယုန်နဲ့ပရိယအာယုန်တဲ့အဲ့ဒီမှာဥပ္ပါဒဘောနမေတအာယုန်နဲ့ပရိသန္တိဆိုတဲ့၅ဘုဟာအာဒီနဝရဲ့မောချအာယုန်ပဲတကယ်ကိုအစစ်လုံးဝပြောင်းလဲစရာမရှိဘူးဒုက္ခအစစ်ပဲပြီးတော့လာယဂတိဖြစ်ခြင်းနိဗ္ဗတိကာရောက်ခြင်းဥပပတ္တိဘဝသိဖြစ်ခြင်းဇာတိအိုခြင်းဇရာနာခြင်းပြာတိသိခြင်းမရဏဆိုရင်တော့ကငိုကြိုးခြင်းပရိဒေဝပြင်းစွာပူပန်ခြင်းဥပါယတဒီတရား10ပါးကြတော့အာဒီနဝဉာဏ်ရဲ့ပရိယအာယုန်တဲ့မှန်းကြည့်တာတချို့ကတော့ကရှိမှရှိတာလေတော့ကရှိမရှိဥပါဒဘဝကံပြီးတဲ့အတွက်ရလာတာထုံးစံပြီးတော့ဘဝရပြီးဘာဖြစ်မလဲရှင်အောင်မှာထုံးစံကြောင်းလို့မရဘူးအဲ့ဒါတာရိုက်ဟိုကကြတော့လာယဂတိဦးဇင်းတို့အခုမသိသေးဘူးလေမသိသေးတော့လာယဂတိမသိဘူးဘာဖြစ်မှာတော့ဘာဖြစ်မှန်းကိုမသိဘူးအပယ်မကြောက်အောင်တော့မနေကြုံနေရတာလေဒါမှန်းကြည့်တာမရှိတာဒါပရိယေအဲ့ဆိုဘာဖြစ်လဲအပယ်ကြောက်စရာကောင်းပါလားအပယ်ကြောက်စရာကောင်းဒုစရိုက်မလုပ်နဲ့လေပရိယေမို့လို့ကြောက်ခြင်းအောင်ဆောင်လို့ရတာအဲ့ဒါဂတိတွေပဲအမလေးငါတို့တော့လေအပယ်ကြမှာကြောက်တယ်အပယ်ကြမှာကြောက်တယ်ပဲပြောတာအပယ်ကြသွားကြည့်မကြောက်တော့ဘူးကြောက်တော့မကြောက်တော့ဘူးမကြောက်ခင်သာကြောက်နေတာအမေကျေးဇူးရှင်တို့ရဲ့အမေတငယ်ချင်း2ယောက်လို့ပေါ့တောင်းမှနေတဲ့တငယ်ချင်းဆိုတော့လေသိတဲ့တိုင်းပဲဗျမြို့လို့လေဒီတော့အိမ်သာမဟုတ်ဘူးနေ့လာတာနဲ့ fresh လုပ်တဲ့နာ raw ဆင်းသွားတာမဟုတ်ဘူးလေတုံးလေး2တုံးမှထိုင်ပြီးတော့သွားတဲ့ဘဝလေအဲ့မှလေနေ့တန်းတွေးနေတော့ယွန်းတာတော်မလီလောက်ဖြစ်တော့မသက်သာဘူးတိရစ္ဆာန်ဘဝတည်းမှာတခြားဘဝဖြစ်တော်သေးရဲ့လောက်တော့မဖြစ်ချင်ဘူးပေါ့တွေးနေမြင်နေကြမို့လို့ဒါဂတိလာရမယ်ဂတိကိုစိတ်ကူးနဲ့ကြောက်တာအာဒီနဝစိတ်ကူးနဲ့ကြောက်တာတော်ပြီမဖြစ်ချင်ဘူးတကယ်စိတ်ကူးနဲ့ကြောက်တဲ့ဆိုရင်
အခုတော့မလုပ်ဖို့လိုအပ်တယ်လေလက်တွေ့ကြုံမှရှောင်းနိုင်တာအပေါ်ကလက်တွေ့ဘဝဆိုတာကနောက်ရမယ့်ဘဝကစိတ်ကူအဲ့ဒါနဲ့သူတငယ်ချင်းမှားရတယ်တဲ့ချောချက်ပြီးငါလောက်ပြစ်ခဲ့မယ်ဆိုရင်ငါ့ချက်လာတတ်ပေးပါအမှန်စိတ်ကူနဲ့ကြောက်တဲ့ဘဝကိုဗျနှစ်ယောက်စလုံးကန်ဆိုးတယ်ပြောရမှာတိရစ္ဆာန်ပုံရောက်သွားတာဒါပေမဲ့စိတ်ကူနဲ့ကြောက်ခဲ့တဲ့လောက်ဘဝတကယ်သွားတွေ့တယ်ဒါဥပ္ပါဒပောဒနိမိတ်တဖြစ်လာတာပဲလေအဲ့ဒါနဲ့သူပြောခဲ့တဲ့တငယ်ချင်းပေါ့လေငါလာတတ်ပေးပါအေးကွာတတ်ပေးပါမယ်ဆိုရင်အာမခန္ဓာတငယ်ချင်းကလက်ရှာလာတယ်ငါတငယ်ချင်းပဲရောက်နေပါလေငါတတ်ပေးမယ်ပေါ့ကြီးကန်းလေတွေ့ပါလေရောဗျအမေကြွားသားပြောနေတာအပေါ်တက်လာလိုက်အောက်ဆင်းသွားလိုက်အပေါ်တက်လိုက်အုံလိုက်လုံးနေပေါ့ကြီးကန်းစောင့်ပေါ်တက်လာတော့ငါတောက်ထက်လိုက်မယ်ပေါ့လေနှုတ်သီးလေးနဲ့မြင်တဲ့ရွာသားအောက်ဆင်းပြေးတာလေသူ့နှုတ်သီးနဲ့ပေါက်မှာဆိုလို့အဲ့ဒါဟာမင်းကမသေးခင်ငါပြောတယ်လေလောက်ဖြစ်ရင်တတ်ဆိုအဲ့ဒါမသေးခင်ကလေအခုကြည့်ပါလားမလေးလောက်မလေးနဲ့အများကြီးနဲ့ပြောတာမတတ်ပါနဲ့ကွာသူ့သူသိရင်သိပါစေတော့တဲ့ကံကြီးလက်တွေ့မဟုတ်ရင်လူတွေကလေကြောက်ကြင်အောင်ဆောင်းနေတာအပယ်မကြသေးလို့အပယ်ကြောက်တော့ဘာဖြစ်လဲမလေးအဝေစီကြာမကြောက်တယ်မလေးပူလိုက်မဖြစ်ချင်းတဲ့ကြားကြည့်ပါလားပျော်လိုက်တဲ့ဖြစ်ချင်းအဲ့ဒါအာဒီနောဉာဏ်ဆိုတာကစိတ်ကူးနဲ့ရတာမျိုးမဟုတ်ဘူးအကျင့်နဲ့ရတာမျိုးတူကူပဲလေပဲကြောက်တာပဲလေမလေးခန္ဓာကြောက်ဆက်ကောင်းလိုက်တာဟုတ်သားပဲတရားနာတဲ့ချိန်မှာဖြစ်တဲ့တန်ဝေကဉာဏ်လေးပဲရှိတာတကယ်အာဒီနောအပြစ်မြင်တာမဟုတ်ဘူးအဲ့ကြောင့်မောချနဲ့ပရိယတို့ခွဲပေးတာကြည့်ပါလားအိုရာနာရာသိတာကိုကငယ်ရွယ်စဉ်ကာလမှာအိုတဲ့ပုံကိုတွေ့ရင်တနာရုံမဲ့တနာတာကိုကကြမ်းမာတဲ့အခါမှာနေမကောင်းတဲ့ပုံကိုတွေ့ရင်တနာရုံမဲ့တနာတာအခုသိနေကြရလေဩသိချင်းတဲ့ဆိုမြင်လိုက်တာအမလီထိချလိုက်တာတကယ်ကြောက်တာမဟုတ်ဘူးစိတ်ကူးရင်လည်းကြောက်တာကြည့်လေအမှသိချင်းတရားပါတာပဲလေကိုမှမသိသေးတာပဲဖြုံမလဲအဲကြောင့်မောချအာယုံနဲ့ပရိယအာယုံနဲ့ထိတ်တိုက်တွေ့ရတာနဲ့စိတ်ကူးရင်တာပေါ့နော်ပုရုဇဉ်တွေကြောက်တယ်လို့ပြောတာကကြောက်ခြင်းအောင်ဆောင်းတာပါအရိယလောင်းတွေဒါအာရိယဉာဏ်ရထားရင်အရိယလောင်းသုဏသောတာပန်တွေဗျာအရိယလောင်းတွေကြောက်တာမှတကယ်ကြောက်တာခင်ဗျကျွန်တော်မျိုးတို့လေကြောက်တယ်လို့ပြောတာဟန်ဆောင်ကြောက်တာဘဝကြောက်စရာကောင်းလိုက်တာဘာဖြစ်လို့လဲစားစရာမရှိလို့စားစရာရှိနေကြည့်ပါလားပြောနေမှာခုနလောက်ကောင်းလို့ပေါ့အနားမှာလောက်မကြီးတယ်အများကြီးပြီးတော့သူစားမယ်စားစရာလည်းအများကြီးလေမလေးပွဲတော်တဲတာပေါ့လေအဲ့ဒါမျိုးဟုတ်ပြီနော်အဲ့ဒီဆက်မှာလည်းပဲတဲ့နိဗ္ဗာန်နဲ့ဇာတိဟာဥပ္ပါဒနဲ့ပရိသတ်တွေပို့လို့ရပရိယေတဲ့ဥပ္ပါဒဆိုဖြစ်လာတာပရိသတ်ဆိုမွေးတာအဲ့ဒါနိဗ္ဗာန်ဖြစ်တာပဲတူတူပဲဂတိနဲ့ဥပ္ပပတ္တိဟာပေါ်တရပရိယေစရာဗျာတိမရဏသောကပရိဒောဥပါယသတွေဟာနိမိတရဲ့ပရိယေတဲ့ပြီးတော့တန်တိပရဉာဏ်၅ပါးအနုပ္ပါဒသင်္ခါရတရားတို့ရဲ့နောင်ခမဖြစ်ခြင်းနိဗ္ဗာန်ဟာဘေးငြင်းရလို့သိတဲ့ပညာဟာငြင်းအေးရနိဗ္ဗာန်မှာဖြစ်တဲ့တန်တိပဒတန်တိဆိုငြင်းချမ်းတာပဒကအကြောင်းငြင်းချမ်းရဲ့အကြောင်းနဲ့ပတ်သက်ပြီးသိတဲ့ဉာဏ်ကိုတန်တိပဒဉာဏ်လို့ခေါ်တယ်တဲ့သင်္ခါရတရားတို့ရဲ့နောင်ခမဖြစ်ခြင်းဟာနိဗ္ဗာန်ပဲတဲ့အဲ့လိုမျိုးဘေးငြင်းရလို့သိတဲ့ဉာဏ်ကိုတန်တိပဒဉာဏ်တဲ့ပြီးတော့အပောဒဖြစ်ပေါ်မှုကင်းတဲ့နိဗ္ဗာန်ဟာဖြစ်ပွားမှုကင်းတာနောက်တစ်ဖြစ်ဆက်ကြောင်းမရှိဘူးနှုတ်ပါဒကြတော့နောက်ခမဖြစ်ဘူးမြဲတဲ့ငြိမ်းချမ်းတယ်အပောဒကြတော့ဖြစ်ပေါ်မှုကင်းတယ်ငြိမ်းချမ်းတယ်ဒါနဲ့တန်တိပဒဉာဏ်ပဲပြီးတော့အာနိမိတ်သင်္ခါရနမိတ်မရှိဘူးသင်္ခါရနမိတ်ဆိုတာတခြားမဟုတ်ဘူးဥစ္စာခန္ဓာကိုကြည့်လိုက်ကြက်တဲ့နေရာကြည့်ပေါ်တာဂလိုင်းပေါ်တာနေရုံနဲ့လို့မပေါ်ဘူးဒါကခေါင်းပဲဒါကခြေတော့ပဲဒါကလက်ပဲပမာနဲ့လက်ခြေတော့လေမရှိဘူးလေရုံနဲ့အကြောင်းကျိုးဆက်ပြီးတော့သင်္ခါရသဘောပဲရှိတာလေအဲ့ဒါကြောင့်နိဗ္ဗာန်မှာအဲ့ဒီသင်္ခါရနမိတ်မရှိဘူးဖြစ်မှုပြပုံမှုလည်းမရှိဘူးပြီးတော့အာထုံမှုမရှိတဲ့နိဗ္ဗာန်ဒါအနာယွေန
နိဗ္ဗာန်မှာဘာမှလုပ်เสียမလို့ကံကောင်းလည်းလုပ်เสียမလို့ကံစွန့်လည်းလုပ်เสียမလို့ပြီးတော့အပရိသန္တိတဲ့ပရိသန္တိမရှိဘူးတဲ့ဒါနိဗ္ဗာန်ရဲ့ဂုဏ်မုတ်ကျင့်သိမှာပေါ့နော်အဲ့ဒါအဲ့လိုမျိုးဉာဏ်ရှိရင်တို့တော့မြင်မှာပြီပေါ့နော်နိဗ္ဗာန်ဆိုတာကနောရကမဖြစ်ဘူးဖြစ်ပေါ်မှုလည်းမရှိဘူးသင်္ခါရသဘောလည်းမရှိဘူးကုသကံအကုသကံလည်းမရှိဘူးပြီးတော့ပရိသတ်နေစရာလည်းမလိုဘူးလို့သိတဲ့ဉာဏ်မျိုးကိုသန္တိပဋ္ဌဉာဏ်လို့ခေါ်ပါတယ်တဲ့သန္တိပဋ္ဌဉာဏ်ကိုဟောတော်မူခြင်းကြောင့်ဘာဖြစ်လို့ဒီဉာဏ်နဲ့ပတ်သက်မြတ်စွာဘုရားရှင်ကဟောတာလဲပေါ့အနုပါတော်ခေမန္တိတန္တိပရိဉာဏ်နဲ့မဖြစ်ပေါ်ခြင်းသည်ဘေးဉာဏ်ဟုသိသောဉာဏ်ပညာဟာနိအေယနိဗ္ဗာန်မှာဖြစ်တဲ့တန္တိပဋ္ဌဉာဏ်မြည်တယ်လို့ဒီလိုစသည်ဖြင့်တန္တိပဋ္ဌဉာဏ်ဖြစ်ပေါ်ပုံကိုဟောတော်မူတာဟာအာဒီနဝဉာဏ်ရဲ့ဆန့်ကျင်ဘက်ဉာဏ်ကိုပြတော်မူလို့တဲ့အတွက်ဟောတော်မူတာပါတဲ့အာဒီနဝဉာဏ်ရဲ့ဆန့်ကျင်ဘက်အာဒီနဝကအပြစ်လို့မြင်တာလေအပြစ်လို့မြင်တဲ့အခါမှာတရားမကြည့်မနဲ့နေတတ်တယ်အဲ့ဒါကြောင့်လေဆရာတော်ကြီးကဒီဩဝါဒပေးလေရှိတယ်ယောဂီတွေဟာတဲ့အာဒီနဝဉာဏ်ရောက်လာပြီဆိုရင်ကြောက်လာတဲ့အတွက်အပြစ်မြင်တဲ့အတွက်တရားမချင့်ချင်ဘူးတဲ့တရားကျင့်တယ်တမာရီရတယ်တကယ်လည်းတွေ့တယ်အဲ့လိုတွေ့ရင်လည်းဘာဖြစ်လာလဲဆိုတော့အပြစ်တွေမြင်လာတယ်ကြောက်လာပြီဆိုရင်တရားမထိုင်ခြင်းတော့ဘူးတဲ့ဘာဖြစ်လို့လဲဆိုတော့နိဗ္ဗာန်ကိုမြင်တယ်ဆိုတာဂေါတဘုံဉာဏ်မှမြင်တာလေဒီကြားထဲမှာခန္ဓာရှိတဲ့သူကဒီတိုင်းပဲနိဗ္ဗာန်မမြင်သေးတဲ့၍သူကကြောက်တဲ့စရာမပြောက်ဘူးအဲ့ဆိုတရားထိုင်နေကြောက်ရတယ်မြင်နေကြောက်ရတယ်တွေးနေကြောက်ဆိုဟာအဲ့ကြောက်တဲ့စိတ်ရဲ့လွှမ်းမိုးနေတော့လေလောကမှာခိုကိုရာနားကိုဆိုမရှိတော့ဘူးအဲ့ဒါကြောင့်ဘုရားရှင်ကတန်တိပဒမင်းကြောက်နေနေကြောက်စရာမရှိတဲ့နေရာရှိသေးတယ်အာဒီနဝဉာဏ်ရဲ့ဆန့်ကျင်ဘက်အာဒီတော့အပြစ်မြင်တဲ့အတွက်အောက်မှာဘယ်ဟာကြောက်နေတာမင်းအပြစ်မြင်တဲ့နေရာရှိတယ်လို့အပြစ်မြင်စရာမရှိတဲ့နေရာလည်းရှိသေးတယ်ဆိုတာသိစေချင်တာကိုယ်တော်ဝိညာဉ်ထဲမှာရမယ့်အရာမျိုးပေါ့နော်တနည်းတဲ့ဘယဉာဏ်နဲ့သင်္ခါရတွေအပြစ်ကိုမြင်ပြီးထိတ်လန့်တဲ့စိတ်နှလုံးရှိတဲ့ယောဂီပုဂ္ဂိုလ်အားဘေးငြိမ်ပြီးပြစ်ကင်းတဲ့ဘေးမဲ့ရအရာလည်းရှိနေပါသေးတယ်လို့သိရှိပြီးတော့သက်သာရစေခြင်းတဲ့အတွက်တန်တိပဋ္ဌဉာဏ်ကိုဟောတော်မူတယ်တဲ့မင်းကြောက်တယ်လို့မဟုတ်ပါဘူးကွာသင်္ခါရသဘောတွေကသာမမြတ်မို့အိဋ္ဌဆင်းရဲမို့ဒုက္ခအစိုးမြတ်မို့အနတ္တနဲ့ရှိနေတာပါသင်္ခါရသဘောမရှိတဲ့နိဗ္ဗာန်ဆိုတာမင်းကြောက်တယ်လို့မဟုတ်ဘူးအဲကြောင့်ဆက်အားထုတ်အဲ့ဒီဉာဏ်ရောက်ပြီဆိုရင်ယောဂီတွေနော်တန်ပြီးတော့မဲ့ဖို့ရတော့တမျိုးပေါ့နော်တော်တန်ရောအဲ့ဒီဉာဏ်နာရောက်ပြီဆိုရင်တရားမကျင့်ကျင်တော့ဘူးတရားကျင့်ကျင်ပါတယ်ဆိုတဲ့လူတော်မှတရားမကျင့်ကျင်ဘူးတဲ့ကြောက်နေတာဘာဖြစ်လို့လဲဆိုတော့မစ္စည်းမိတ်ပြီးတရားထိုင်လိုက်တဲ့ကြောက်စရာပဲတွေ့တာလေတရားကြောက်တဲ့လူတို့ပေါ့ဗျာကိုယ်လည်းတယောက်တည်းရှိတယ်အမှောင်နဲ့ရောက်လာပြီဆိုရင်မှောင်လေကြောက်လေမှောင်လေကြောက်လေအဲ့ဒါမျိုးအခုလည်းဒီတိုင်းပဲမစ္စည်းမိတ်လေကြောက်လေမစ္စည်းမိတ်လေကြောက်လေဆိုတော့တရားထိုင်မှကြောက်သွားတာအဲ့ကြောင့်တရားထိုင်မှမကြောက်ပါနဲ့ကွာမင်းကြောက်เสียရှိတဲ့ဘဝကြုံရတယ်လို့ပဲတဲ့ကြောက်เสียကင်းတဲ့နိဗ္ဗာန်လည်းရှိတယ်ဆိုတော့သိစေချင်လို့ဟောတာပါတဲ့တနည်းယောဂီပုဂ္ဂိုလ်ကဖြစ်ပေါ်ခြင်းဥပ္ပါဒစားတဲ့အရာတွေဟာကြောက်เสียအနေနဲ့ထင်ပေါ်နေတယ်တဲ့ဒီလိုမျိုးထင်တဲ့ယောဂီပုဂ္ဂိုလ်ရဲ့စိတ်ဟာအဲ့ဒီဖြစ်ပေါ်ခြင်းဥပ္ပါဒစားတဲ့အရာတို့ရဲ့ဆန့်ကျင်ဘက်မှာရောက်ကိုင်းပြီးရှိနေတယ်တဲ့ဒါကြောင့်မို့ဘုရားတုပဋ္ဌာနာဉာဏ်ရဲ့အစွမ်းအဖြစ်ပြီးတဲ့အာဒီနောဉာဏ်ရဲ့အကျိုးအာနိသင်ကိုပြဖို့အတွက်တန်တိပရာတဲ့အာဒီနောဉာဏ်ရပြီးရင်နိဗ္ဗာန်နီးပြီလို့သိစေချင်တာပါတဲ့ဒါကြောင့်မို့ကြောင်းအနေနဲ့ဆက်တာသွားဒီအနာရဘိန်တထေးကိုနောက်ကတွန်းပေးတဲ့နတ်သားလို့ပေါ့ညဖက်အိယာဝင်တဲ့ချိန်မှာကတည်းကဗုဒ္ဓနုတ္တိကုံတော်ပွားပြီးအိတ်တာမို့လို့အိယာနှုတ်လာတဲ့ချိန်မှာလင်းထိန်နေတာတဲ့ဩငါအိတ်တာတော်တော်အိပ်ပျော်သွားတာပဲနေတောင်ထွက်နေပြီကိုဘုရားသွားဖိုးမှာပါလေမျက်နှာပါတဲ့ဘုရားသွားဖိုးကိုထွက်လာအလောင်းကောင်နေပြီးတော့ဟာဘာမြနေမိပါလဲဆိုအောက်ကြည့်လိုက်တဲ့အခါမှာအလောင်းကောင်ဖြစ်နေတာကြောက်တဲ့စိတ်ပေါ်လာတော့ဘာဖြစ်လဲအလင်းပြောက်တော့မှောင်သွားတာတဲ့မှောင်တော့ဟဲ့မဖြစ်ဘူးငါထင်တာကမနဲ့လင်းပြီးထင်တာ哦
배가 라냐 마우나오 마피부 나ပြန်ဆုတ်ချင်တာဘာဖြစ်လို့လဲကြောက်လို့နောက်ဆုတ်ချင်တာအဲ့ချိန်မှာနတ်သားကနေပြီးတော့ဖျားကုံတရားကုံတန်ခါကုံဆိုတဲ့ယန္တနာသုံးပါးရဲ့ဂုံကိုစိတ်ထဲမှာထည့်ပြီးတော့လမ်းလျှောက်တဲ့ပုဂ္ဂိုလ်ရဲ့ခြေလမ်းဟာကတိတန်တန်ပါတယ်ရှေ့သွား16ပါနောက်ကိုဆုတ်ခဲ့မယ်ဆိုရင်သူသောတာပန်ဖြစ်နိုင်တော့ဘူးဒါကြောင့်ရှေ့ကိုဆက်ခိုင်းတယ်ဒီတိုင်းမှာပဲတဲ့အာဒီနဝညံရတာဘယကြောက်တဲ့ညံပေါ်လာလို့ဘလောက်ပဲကြောက်ဘလောက်ပဲအပြည့်မြင့်မြင့်ရှေ့ကိုဆက်သွားလိုက်ပါရှေ့မှာပြောစရာရှိပါသေးတယ်နောက်မဆုတ်ပါနဲ့လို့အသိပေးခြင်းလို့တတိပညံကိုဟောတာပါတဲ့မာတိကမာတာနဲ့ပတ်သက်ပြီးတရားရသွားတဲ့ပုဂ္ဂိုလ်တွေလို့ပေါ့ရဟန္တာ60တရားရသွားပြီနောက်ဆုံးရဟန္တာတပတ်ဖြစ်လာတယ်ပေါ့လေအဲ့ဒီရဟန္တာကအော်ငါပုံမှာကျေးဇူးများလိုက်တာသောသင်္ကန်းကြောင်းစေးပစ္စည်းလေးပါးနဲ့ပြည့်စုံအောင်ဖြစ်ပြီးတယ်အဲ့ဒီပစ္စည်းလေးပါးမှီပြီးတော့ငါရဟန္တာဖြစ်တာကျေးဇူးတင်စရာကိုဒီဘဝမှာပဲရှိတာမျိုးမဖြစ်ချင်ဘူးတဲ့တန်ត្រာမာရောငါပုံမှာဘယ်တော့ကျေးဇူးများခဲ့တယ်လဲဆိုကြည်တာပြဿနာတက်တာပဲမှာတဘဝကြည်လိုက်တယ်အဲ့ဒီဘဝအခုမာတိကမာတာနဲ့ဆင်ကျင်နေတဲ့ယဟန်ကလင်းမယားမိမဖောက်ပြန်လို့သူ့တတ်ပြစ်တာဩအဲ့ဒီဘဝမှာကျေးဇူးတင်စရာမရှိဘူးပဲကိစ္စမရှိပါဘူးလေနောက်ဘဝရှေ့အောင်မှာပါဆက်ကြည့်ဒုတိယဘဝမှာလည်းဒီတိုင်းပဲတတိယဘဝလည်းဒီတိုင်းပဲကြည်ချင်းနဲ့69ဘဝပဲပြည့်သွားတယ်တဲ့ကျေးဇူးတင်စရာတစ်ချက်မှမရှိဘူးတဲ့ဒီဘဝမှာကျေးဇူးတင်စရာကောင်းခဲ့သမျှတန်ត្រာတခြားမကောင်းဘူးဆိုတော့ကျေးဇူးတင်ခြင်းတဲ့စိတ်တွေပျောက်သွားမှာဆိုရတယ်ကံကောင်းတယ်ပြောမှာပဲမာတိကမာတာလည်းအပိညာထားလေသူကအိမ်ကနေတရားထိုင်နေစိတ်ကိုကြည့်တယ်အဲ့ဒါနဲ့ရှေ့ကိုဆက်မိမှဆိုလို့တဲ့ဒီနေရာမှာပဲရပ်တော့မှာပေါ့လေ69မှာရပ်မှာအဲ့ဒါဟိုကနေစိတ်နဲ့လှမ်းလျှောက်တယ်ရှင်ဗျာရှေ့တဘွားကိုဆင်ခြင်ကြည့်လိုက်ပါ69မှာပဲကြောက်ပြီးရမ်းနေပါနဲ့အဲ့ဒါနဲ့တရားကိုဆက်ပြီးကြည့်လိုက်တဲ့အခါမှာအိုးငါကြောက်ခဲ့တဲ့မြတ်အခုမှပြောရတာကိုတဲ့ငါ့ကို69ဘဝဒုက္ခပေးခဲ့ပေမဲ့လို့တဘွားငါ့ကိုအသက်ပေးပြီးတော့ကောက်ွယ်ပေးခဲ့တာပဲ။အော်အတိတ်ဘဝကလေးကငါ့ပုံမှာကျေးဇူးများတယ်ဒကမာကြီးပါလားတဲ့။အော်အရိယတွေရဲ့ကျေးဇူးတရားကိုလေဒီဘဝမှာပဲရှာတာမဟုတ်ဘူး။တန်ត្រာမှာပါရှာတာ။ဒါအရိယတွေပေါ့နော်။အဲကြောင့်ကြောက်စရာကောင်းတဲ့အဖြစ်တွေရဲ့နောက်မှာသမဟုတ်ကြောက်စရာကောင်းတဲ့အဖြစ်ရဲ့ရှေ့မှာပျော်စရာတွေရှိသေးတယ်ဆိုတာကိုသိစေခြင်းလို့ပါတဲ့။အာဒီနဝဉာဏ်နဲ့တွဲပြီးတော့တန်တိပရဉာဏ်ကိုဟောတာပါတဲ့။ခုနကရန်တယ်ဆိုဘလောက်ကျေးဇူးတင်မကောင်းတယ်ကျေးဇူးတင်ရင်လို့တဲ့နေ့ရက်များစွာပြန်ကြည့်တာဘဝကိုပြန်ကြည့်တာဦးဇင်းတော်ကလေကိုပုံကလှူခဲ့တဲ့တကားတွေကိုကိုစိတ်တန်းကြဖြစ်နေတော့ကျေးဇူးတင်နေမှာပေါ့လေကိုစိတ်တန်းကြမဖြစ်တဲ့ချိန်မှာဆိုရင်ငါ့ပုံမှာကောင်းခဲ့တဲ့နေ့လရက်တွေကိုတစ်ချက်လောက်ပြန်ကြည့်မြင်ကောင်းမှာပဲမေ့သွားတာဗျာဩပုရုဇဉ်ကိုနောက်ဆုံးတော့ပုရုဇဉ်ဆိုတဲ့စကားနဲ့ပဲအပြစ်ကိုဖုံးကွယ်လိုက်ရတာပါတကယ်တော့အတော်ဉာဏ်ဖြင်းရရောက်ပါတယ်အာနာဘာနာနဲ့ပြောမယ်ဆိုတော့တော်လေးဉာဏ်ဖြင်းတာပေါ့နော်ရှင်မြတ်ကရောဘယ်လောက်ထိပြည့်စုံနေပါမပြည့်စုံလို့ပြောနေတာလေပုရုဇဉ်တွေကအဲ့လိုမျိုးခြေစူးကိုလေမေ့တတ်တဲ့အကျင့်ရှိတယ်တဲ့အဲ့ဆိုရှေ့ကိုတိုးပြီးတော့မတွေးတော့ဘူးအပြစ်ကိုပဲမြင်နေတာလေအပြစ်ကိုမြင်မှန်တယ်ရှေ့ကိုတိုးကြည့်လိုက်ဘာတွေ့မလဲဆိုရင်ခြေစူးတွေးမှာပေါ့တဲ့အဲ့အာဒီနဝဉာဏ်နဲ့ဘာလဲသတ္တိပဋ္ဌာဉာဏ်ကို compare လုပ်ပြတာပိဋကမဲ့ပါဠိတော်မှာထပ်ပြီးဟောတော်မူပုံတဲ့324ဒုက္ခသာမိတာသင်္ခါရထပ်ပြီးဟောတော်မူခြင်းအကြောင်းကြောင့်မဲ့ဖွယ်ဘေးမြည်တဲ့ဘယဆိုတဲ့သဘောတရားဟာအမြဲတမ်းဆင်းရဲတဲ့ဒုက္ခပဲတဲ့ကြောက်เสียဟုတ်တယ်ဗျတွေ့မတွေ့တွေးနေတာနဲ့ကြောက်ရတယ်သူငယ်တော့ဆိုရင်ကြောက်ခဲ့ရတာဦးဇင်းတို့88ကောင်းမိခဲ့တာဟုတ်အမလီညမှောင်လို့ဆိုရင်ကြောက်နေရတာဗျာကိုနဲ့ဘာမှမဆိုင်ဘူးနော်ကိုလောက်တာလည်းမဟုတ်ဘူးနော်ဒါပေမဲ့အဲ့ကြောက်တဲ့တရားတစ်ခုဟာလူကိုဒုက္ခဖြစ်စေတယ်ညအိတ်လို့မရအောင်တချို့ဆိုရင်ခက်ကြောင်ဖြစ်သွားတာ
ဦးစင်းတငယ်ချင်းတရားကြုံဘူးတယ်သူပြောတာသူဆိုရင်ယူတော်ယူသွားတာပြန်ကောင်းလို့တော်သေးတယ်ဗျာဒါအတိတ်ကံတော်တော်ကောင်းလို့ဖြစ်မှာပေါ့ကြောက်စရာကောင်းတဲ့အဖြစ်တွေကလူကိုဒုက္ခပဲပေးတယ်အဲ့ဒါပြောတာဘယဆိုတဲ့အရာတွေကအမြဲတမ်းဆင်းရဲတဲ့အရာပဲတဲ့ကြောက်စရာကောင်းတဲ့အရာအလုံးကတွေးလို့ပဲဖြစ်ဖြစ်လူကိုဒုက္ခမပေးဘူးဒုက္ခပဲပေးတယ်အဲ့တော့နားလည်ထားဖို့ဒါကြောင့်မို့လေဦးဇင်းတို့ဘဝမှာမကောင်းတာကိုမလုံနိုင်ဘူးကောင်းတာမလုံနိုင်ဘူးဆိုရင်တော့မှလေမကောင်းတာကိုမတွေးမိစေနဲ့မကောင်းတာတွေးရင်ကြောက်တဲ့စိတ်ပေါ်လာတတ်တယ်ကြောက်တဲ့စိတ်ပေါ်လာတဲ့ပုံကိုယ်တွေကချမ်းသာဆိုထုံးစံမှမရှိပဲလားဘာဖြစ်လို့ကိုယ့်ကိုနှိမ့်ဆက်မှာလဲချစ်တဲ့ဆိုသူမြတ်တဲ့ကိုယ့်ကိုပူချစ်တဲ့ဆိုဒုက္ခဖြစ်စေတဲ့တွေ့မတွေ့နဲ့အခုကြည့်လိုက်ဘယဆိုတဲ့ကြောက်ခြင်းတရားအလုံးကအမြဲတမ်းဆင်းရဲတဲ့ဒုက္ခပဲတဲ့အဲ့ဒီဆင်းရဲတဲ့တရားဟာလည်းပဲဝတ္တမိတာခေါ်ဝသုံးပါအစာကိလေသာဝကမ္မဝဝိပါကဝအစာပဲတဲ့အစာကျွေးနေမှာတော့ဟိုကောင်ကဝပြီလေသိမရဝမှာတော့ကိုဒုက္ခပေးမယ်ကောင်မျိုးသူကအားရှိပြီဆိုကိုဒုက္ခပေးမှာပြီးတော့လောကမိသားခေါ်ကာမဂုဏ်ရဲ့အစာရူပတတ္တခန္ဓာရတ္တဖောထပေါင်းရဲ့အစာပဲတဲ့ပြီးတော့ကိလေသာမိသားခေါ်ကိလေသာအစာတဲ့လောဘဒေါသမောဟအစာတဲ့အစာတွေပေါ်အမလေးကောင်းတာတခုမှမရှိတကွာဖြစ်တဲ့သာမိသားတဲ့ကံကြည်ကြောင်းစရာကောင်းတဲ့အရာဟာဒုက္ခအဲ့ဒီဒုက္ခဟာတခြားကြောင့်ဖြစ်တာမဟုတ်ဘူးဟောသုံးပါကာမဂုဏ်ကိလေသာနဲ့အတူဖြစ်တာတဲ့အဲ့ဒီအစာနဲ့အတူဖြစ်တဲ့တရားဟာလည်းပဲသင်္ခါရပဲသင်္ခါရဆိုပါလေဖြစ်ပြီးမင်းကိုမင်းအမြဲတမ်းမြဲမလို့မထင်နဲ့လို့ပြောတာထင်ရှားပြခြင်းတဲ့အတွက်ပရိသပိဒမဲ့ပါဠိတော်မှာဥပ္ပါဒဒုက္ခန္တိဘေယတုပဋ္ဌာန်တိပညာအာရိနဝေဉာဏ်နဲ့စားတဲ့တရားတွေကိုထပ်ပြီးဟောတာပါတဲ့ဟုတ်ပြီဉာဏ်7ပါးအာရိနဝဉာဏ်7ပါးဆိုတာဟာတဲ့ဥပ္ပါဒပောဒနမိတ်အာယုဏပရိသတိတို့ကိုအာယုံပြုပြီးဖြစ်ပေါ်လာတဲ့အာရိနဝဉာဏ်5ပါးအနုပ္ပါဒအပောဒအနိမိတ်အနာယုဏအပရိသတိတို့ကိုအာယုံပြုဖြစ်ပေါ်လာတဲ့တန်တိပရဉာဏ်5ပါးပေါင်း7ပါးကိုအာရိနဝဉာဏ်လို့ခေါ်ပါတယ်လို့မှတ်ထားဖို့မေးတော့မေးသေးပါဘူးသူတို့ကဉာဏ်7ပါးတော့သိတယ်အာရိနဝဉာဏ်7ပါးမသိဘူးပြီးတော့ဉာဏ်2ပါးနဲ့ကျွမ်းကျင်ခြင်းအကျိုးဘယဉာဏ်နဲ့အာရိနဝဉာဏ်တော့မဟုတ်အာရိနဝဉာဏ်နဲ့တန်တိပရဉာဏ်နဲ့ပတ်သက်ပြီးကျွမ်းကျင်ပြီဆိုဘာကျူးကြမလဲပေါ့အာရိနဝဉာဏ်နဲ့တန်တိပရဉာဏ်ဆိုတဲ့ဉာဏ်2ပါးမှာကျွမ်းကျင်လိမ္မာတဲ့ယောဂီပုဂ္ဂိုလ်ဟာဗြဟ္မဇာလ3မှာပြဆိုထားတဲ့မြတ်သောမျက်မှောက်လောကနိဗ္ဗာန်အယူပရမဒိဋ္ဌဓမ္မနိဗ္ဗာန်ဝါဒစတဲ့မိစ္ဆာအယူအမျိုးမျိုးကြောင့်မတုံတော့ဘူးဆိုလိုတာကဗျာဘယ်သူတွေဘာပြောဟောပြောကောင်းတဲ့ပုဂ္ဂိုလ်ဖြစ်အဘိညာဉ်နဲ့ပတ်သက်ပြီးတကုနဲ့ပတ်သက်ပြီးလာဖြာရောင်ဖြုံတော့မဖြုံတော့ဘူးတဲ့ဘာဖြစ်လို့ဆိုတော့သူကနိဗ္ဗာန်ကိုလက်တွေ့မြင်လိုက်ရတာပြောပြီးသားလေပါတယ်မဟုတ်လားတန်တိပဒဉာဏ်ဆိုတာတခြားမြင်တာမဟုတ်ဘူးလေနိဗ္ဗာန်ကိုမှန်းမြင်တာတိုင်းမြင်တာမဟုတ်နော်တိုင်းမြင်တာလှမ်းမြင်တာဂေါတပုဉ္ဉဏ်တော့မှားတော့မှားနဲ့မှန်းမြင်သွားပြီတဲ့သင်္ခါရသဘောကဖြစ်တတ်ပြတ်တတ်တဲ့သဘောရှိတယ်ဆိုရင်နိဗ္ဗာန်မှာအဖြစ်ပြက်ဆိုတာရှိမှာမဟုတ်ဘူးလို့မြင်သွားတာနိဗ္ဗိဒာနုပဒနာဉာဏ်နဲ့အဲ့မှာညီးငွေလာတာတရားမကျင့်ဉာဏ်ဒါတွေပဲနိဗ္ဗိဒာဉာဏ်ဒါတရားကျင့်လို့တရားမကျင့်ဉာဏ်တာနော်ဒီလူတွေကတရားမကျင့်လို့တရားမကျင့်ဉာဏ်တာတော့မရှင်းနဲ့ပေါ့နော်နိဗ္ဗိဒာဉာဏ်ကြောင့်နိဗ္ဗိဒာနုပဒနာဉာဏ်ဖြစ်ပေါ်လာပုံယုံနဲ့ဓမ္မသင်္ခါရတရားမှန်သမျှတွေကိုအပြစ်အာရိနဝအနေနဲ့ရှုမှတ်လျက်ရှိတဲ့ယောဂီပုဂ္ဂိုလ်ဟာခုနပြောခဲ့တာအာရိနဝဉာဏ်နော်သင်္ခါရသဘောတရားအလုံးကိုအပြစ်မြင်နေတာအဲ့လိုအပြစ်မြင်နေပါဖြစ်တာမြင်ငွေလာတာဒီခန္ဓာကိုကျွေးရမွေးရအလှပြင်းရတကယ်ငါ့ပေးတာဘာမှမရှိတာဘူးလို့အပြစ်မြင်ပြီးတော့လေဒီခန္ဓာကိုယ်နဲ့အတူနေရမှာညင်ငွေသွားတာအလုံးစုံသောဘဝယောနိဂတိဝိညာဏထိတိတတ္တဝါဒတို့နဲ့တည်ရှိနေတဲ့အမြဲမပြတ်ပစ္စည်းတွေရှိတဲ့သင်္ခါရတရားအပေါင်းမှာညင်ငွေနေတယ်ပြင်းရင်းနေတယ်ပျော်ရွှင်မှုမရှိဘူးအဲ့ဒါကနိဗ္ဗိဒာနုပဒနာဉာဏ်လို့ခေါ်ပါတယ်ပြင်းတယ်ဆိုတာကတခြားမဟုတ်ဘူးနော်ဒီနာမေတာပြောတာမဟုတ်ဘူးနော်ဒီခန္ဓာကိုယ်ကြီးနဲ့အတူတူနေရတာကိုပြင်းသွားတာထုံးစံမဲ့လေအချိုးလည်းမပြေးပြင်းလည်းပြင်းအစားလည်းကြီးညင်လည်းညက်ပတ်အဲ့ကလည်းပုတ်အဲ့ဒီလိုပုံကုံမျိုးနဲ့တူတူနေရရင်ဘယ်လိုနေမလဲ
နဲ့မှန်းကြည့်တခါနဲ့နေရတာလေခန့်နဲ့ပြောင်းစရာမရှိဘူးဒီခန်းမှာပဲနေရမှာစားပြီးသားပကံလည်းတစ်ခါမှမစေဘူးခမင်းစားပြီးဆိုရင်လည်းပဲတခြားမသွားမစားဘူးအိတ်ခန်းထဲမှာပဲစားတယ်အဲ့လိုပုံကုန်နဲ့နေရဘလို့နေမှာသူညင်ပတ်တဲ့ဆိုတော့ကိုယ်ခန္ဓာလည်းပဲညင်ပတ်ပါမလဲသူပကံပဲမစေတာလေကိုကပါလဲဘိုက်ဘယ်နှခါစေဘူးလဲတခါမစေဘူးအိမ်သားကိုယူပြီးတော့လူကြတဲ့သွားနေကြတာလေဆရာတော်ပြောတာတော့မသိနာတတ်မဲ့ဆိုရင်တော်တော်လေးနာဖို့ကောင်းတာပေါ့နော်အိမ်သားချင်းများဗျာအဝတ်ဖုံးပြီးကြွားနေကြတဲ့လူတွေအနက်ထွက်တာနဲ့မထွက်တာပဲရှိတာလေအတော်ခက်တဲ့လူတွေကိုဗျာတဲ့ဩအတိအကျင့်ပြည့်တဲ့ဆရာတော်ရဲ့ဩဝါဒစကားအတော်ကောင်းတဲ့ကိုကလိုက်နာနိုင်စွမ်းမရှိလို့သာအခုနေပြီးတာညင်းငွေတယ်ထွက်ပြေးလို့မရလို့သာထုံးစံပေါ်ဗျာထွန့်တဲ့ထဲမှာဘယ်သူထိုင်မှာကြအာရမထိုင်မဖြစ်လို့သာသွားထိုင်တာလေအဲ့ရမှာမဟုတ်တာမဖြစ်လို့သာသွားထိုင်တာပြီးရင်ဘာလို့မှာထွက်လာတာပဲလှဲတော့မကြည့်ဘူးအဲ့ဒါကြတချို့တွေပြောရတယ်ထားသွားပြန်ကြည့်ဆိုရင်ပြောမကောင်းပါဘူးတော်တော်ခက်ပါနော်ဥပမာနဲ့ဖော်ပြခြင်းတဲ့ဥပမာအဖြစ်စေတကုတ်တောင်ချေမှာပျော်မွေ့တဲ့ရွှင်းသာမင်းဟာတွန်းဆန်းသားရွာတကအနီးမှာမတန်ရှင်းတဲ့ရဲငယ်မှာမပျော်မွေ့ပဲအန်ကြီးခွန်နိုင်မှာသာပျော်မွေ့တယ်လို့တဲ့အမလီဗျာအဲ့တောင်းတော့ကိုလည်းတခါမတွေ့ဘူးစေတကုတ်တောင်ချေမှာပျော်မွေ့တဲ့ရွှင်းသာတဲ့သူနေတဲ့နေရာတွေကတိတ်ပျော်စရာကောင်းတဲ့အတွက်တထောင်စားတွေနေတဲ့ရွာမှာရှိတဲ့ရေအိုင်မှန်းပါကြည့်တထောင်စားလဲနေရှိတဲ့ဆင်းရဲလဲဆင်းရဲသေးတယ်လေအဲ့ဒီအိမ်မှာမပြောနိုင်တယ်လို့ပဲယောဂီပုဂ္ဂိုလ်ကလည်းပဲအပြစ်အနေနဲ့မြင်ပြီးတဲ့အမြင့်မပြတ်ပျက်စီးတတ်တဲ့ယုံနာဓမ္မသင်္ခါရတရားတွေမှာတဲ့မပြောတော့ဘူးတဲ့ဘာဝနာဆိုတဲ့ပျော်မွေ့ရာရှိတဲ့အတွက်ဘာဝနာမှာပျော်မွေ့နှိမ့်ချခြင်းနဲ့ပြည့်စုံတဲ့အတွက်အနိစ္စ ानु ပဒနာဒုက္ခ ानु ပဒနာအနတ္တ ानु ပဒနာနေပိဒ ानु ပဒနာဝိရာဂ ानु ပဒနာနိရောဓ ानु ပဒနာပတ္တိနေတ္တက ानु ပဒနာဆိုတဲ့အနုပဒနာ9ပါးမှာပဲပျော်မွေ့တော့တာအဲကြောင့်လောကကိုအပြစ်မြင်လာတယ်စီးပွားရေးလည်းမလုပ်ချင်တော့ဘူးလူတွေလည်းစကားမပြောချင်တော့ဘူးတရားတကယ်ပြေးသွားတဲ့ပုဂ္ဂိုလ်ကလေတန်ဖတ်ပလာပါပြောကိုမပြောတာအဲ့ဒါမှရှိတာအာရပြောနေဆိုတာအပြစ်တွေပဲဖြစ်နေတာလေပြီးတော့အဲ့ပြောနေတဲ့လူအလုံးကမသိတဲ့လူလည်းမဟုတ်အပြစ်ကင်းတဲ့လူလည်းမဟုတ်ဒါပေမဲ့အပြစ်ကင်းအောင်ဆောင်းနေတယ်မသိချင်အောင်ဆောင်းပြီးတော့ပြောနေရတာအော်သိပြီဟောတော့မှာပေါ့လေအနေစာတော့ပြောနေရရှိသေးတယ်
နေစာလောကမှာနေတာမမြင်မှုနေစာကိုလေထိတ်တက်တွေ့ရတာဒီလိုမျိုးအမြဲတမ်းတွေးနေတာတောင်မှလေတန်ဝေကဉာဏ်မရတာတော့အတော်ထူးဆန်းတာ哦အဲ့ဒါကြည့်သွားပြီမကျင့်ဘက်နဲ့တရားမရဘူးဆိုတာသိကြတယ်ဗျတွေးနေမြင်နေအောင်လည်းတရားရမှာမဟုတ်တန်ဝေကဉာဏ်ရောင်းတော့ရမှာပေါ့နော်ပြီးတော့နောက်ဥပမာတစ်မျိုးဟာတဲ့ရွှေလောင်အိမ်မှာထဲပြီးလောင်ခံထားတဲ့သားတို့တနှင်းချက်တဲ့မင်းဟာအစုပ်ပါရွှေလောင်အိမ်မှာမပြောင်းမွေးပဲယူဇနာ3000ကျယ်ပြန့်တဲ့ဟိမွန်တာတော်ရမှတာပြောတယ်လို့တဲ့ဟုတ်တယ်လေလောလောလတ်သွားနေတဲ့တိရစ္ဆာန်လေးတွေကိုလေလောင်ထဲမှာလောင်ထားတာမျိုးသူတို့ဘယ်လောက်ဒုက္ခရောက်မလဲမသိဘူးပေါ့နော်နည်းနည်းစဉ်းစားကြည့်တာလူတွေလေဘာဖြစ်လို့များတိရစ္ဆာန်လေးတွေကိုလောင်ထဲထည့်ထားလိုက်မသိသူတို့ရဲ့ပျော်ရွှင်မှုသူတို့လောလတ်မှုကိုမပေးနိုင်လို့လားသို့မဟုတ်ကိုပျော်ရွှင်မှုကြောင့်သူတို့ကိုချုပ်ထားသလားစဉ်းစားကြည့်လိုက်အခုလည်းဒီတိုင်းပဲသေမင်းကလေဦးဇင်းတို့လွတ်လွတ်လပ်သွားခွင့်ပြုတင်တာပေါ့သူပြောအောင်ဆိုပြီးတော့ဘွားတော်ဦးဇင်းနေပြရတာတချင်တတ်မဲ့ဆိုတာဦးဇင်းတို့မသိနိုင်ဘူးအဲ့ဆိုတော့ဗျာလွတ်လပ်မှုမရှိတဲ့ချက်တရားပျော်ရွှင်မှုကင်းမဲ့နေသလိုပဲတဲ့ယောဂီပုဂ္ဂိုလ်ကလည်းပဲကာမရူပအရူပဆိုတဲ့သူကတိ၃ပါးမှာမပြောမွေ့တော့ပဲနဲ့နေသနုပဒနာဒုက္ခနုပဒနာအနတ္တနုပဒနာမှာပျော်မွေ့နေတယ်။အော်မမြဲမှုအိဋ္ဌဆင်းရဲမှုဒုက္ခအစိုးမရမှုအနတ္တသဘောတရားကိုပဲရှုပြီးတော့တရားမှာပဲပျော်မွေ့တယ်တဲ့အချမ်းဥပမာတစ်မျိုးကတော့တဲ့အကောင်းကင်မှာပြန်တန်းနိုင်စွမ်းရှိတဲ့တကုံလုံးဖြူစွန့်နေတဲ့စတ္တဆင်းမင်းဟာမြို့လက်မှာမပျော်မွေ့ပဲစတ္တအန်ရှိရာဟိမွန်တန်တောင်မှာပဲပျော်မွေ့တယ်လို့ပဲယောဂီပုဂ္ဂိုလ်လည်းပဲယုံနဲ့ဓမ္မသင်္ခါရတို့ရဲ့အလယ်မှာမပျော်မွေ့ပဲနဲ့အနုပ္ပါဒောခေမံသင်္ခါရတို့ရဲ့နောက်ကမဖြစ်ပေါ်ခြင်းနိဗ္ဗာန်ဟာဘေကယံဒီစသည်ဖြင့်တွေ့မြင်အပ်တဲ့တန်တိပဒအမိရတဲ့နိဗ္ဗာန်မှာပဲပျော်မွေ့နေတော့တာပါပဲတဲ့ဆိုလိုတာနိဗ္ဗာန်ပဲစိတ်ကညွတ်နေတဲ့စီးပွားကြီးပွားရဲ့လူမှုရေးသားရဲ့သမီးရေးခန္ဓာရေးကိုလုံးဝစိတ်ကူးမရှိတော့ဘူးတဲ့အတိပ္ပယ်တူပြီးအတန်ကွဲပြားတဲ့ဉာဏ်၃ပါးတဲ့အတိပ္ပယ်တူတူပဲအတန်တော့ကွဲပြားတာပေါ့နော်ဘယဉာဏ်အာရိနဝဉာဏ်နေပိဋဉာဏ်ဆိုတဲ့ဉာဏ်၃ပါးအတိပ္ပယ်တူတူပဲတဲ့ဘယဉာဏ်အာရိနဝဉာဏ်နေပိဋဉာဏ်ဒီမှာတော့သူကဘယတုပဋ္ဌာနာဉာဏ်ပေါ့နော်ဘယဥပဋ္ဌာနာဘေးမှာကပ်ပြီးကြည့်နေတာပြောတာအာရိနဝနုပဒနာအပြစ်ကိုထထရှုတာနေပိဋနုပဒနာညင်းဝေးတာကိုထထရှုတာပေါ့နော်လိုလိုပြောဆိုရင်ဘယဉာဏ်အာရိနဝဉာဏ်နေပိဋဉာဏ်၃ပါးဟာတဲ့အနက်အဓိပ္ပာယ်အလုံးတူတူပါပဲတဲ့ဒါပေမဲ့အတန်အနေနဲ့တော့ကွဲပြားခြားနာတာပေါ့တဲ့သိကြတာပေါ့ဗျာဘယရဲ့အာရိနဝရဲ့နေပိဋရဲ့ဆိုအတန်တူမှမတူတာဒါကြောင့်မို့ရှေ့ဆရာမြတ်တွေကတဲ့ဘယဉာဏ်တစ်မျိုးတည်းကနာမည်၃မျိုးရတယ်သင်္ခါရတရားမှန်သမျှကိုကြောက်စရာအနေနဲ့မြင်တဲ့အတွက်ဘယဉာဏ်လို့ခေါ်တာပါတဲ့သင်္ခါရတရားမှန်သမျှမှာပဲအပြစ်ထင်ပေါ်နေတဲ့အတွက်အာရိနဝဉာဏ်လို့ခေါ်တာပါသင်္ခါရတရားတွေမှာပဲညင်းငွေလျက်ဖြစ်ပေါ်လာတဲ့အတွက်နေပိဋနုပဒနာဉာဏ်လို့ခေါ်တာပါလို့မိတ်ဆိုတာပါတဲ့ဒါဆိုရင်ဘယဉာဏ်တစ်မျိုးတည်းကဉာဏ်၃မျိုးဖြစ်ပေါ်တဲ့မိထားတဲ့68ကတခုနဲ့တခုမတူဘူးသင်္ခါရတရားအလုံးကိုကြောက်ရင်ဘယသင်္ခါရကိုအပြည့်မြင်ရင်အာရိနဝသင်္ခါရကိုညင်းငွေရင်နေပိဋသင်္ခါရကိုပဲနော်ကြောက်ရင်ဘယအပြည့်မြင်ရင်အာရိနဝညင်းငွေရင်နေပိဋအဲ့ဆိုပါဠိကိုလွတ်လွတ်မှတ်လိုက်ဘယဆိုတာကြောက်တာပဲအာရိနဝဆိုတာအပြည့်မြင်တာနေပိဋဆိုတာညင်းငွေတာတဲ့ဘုန်းကြီးတွေတော့ဆင်ပြေတယ်ဗျပါဠိရတာနဲ့အဲ့ဒါအဲ့ဒီပဲကြက်စရာမလို့တော့သင်္ခါရသဘောကိုကြောက်ရင်ဘယအပြည့်မြင်ရင်အာရိနဝညင်းငွေရင်နေပိဋလို့သိသွားတဲ့ပုံကဘာမှလုပ်စရာမလိုဒါသမိုးတွေပြောတာပေါ့နော်98မုံစီတုကမြတ္တဉာဏ်တဲ့ညင်းငွေပြီဆိုရင်သိကြတယ်ဘာလို့မှာလဲလွတ်ချင်တာခုနပြောသလိုပေါ့နော်တခါနဲ့နေတဲ့ပုံကညတိညပတ်နေတယ်လိုက်ကန်ဆိုလည်းမသိသူများအဲ့ချင်းသူကစကားများပြီအဲ့လိုပုံကုန်နဲ့မနေချင်ဘူးဒါပေမဲ့နေစရာမရှိလို့သာကောက်ကပ်ပြီးနေရတာရှောင်ရမယ်ကြောင်းရာကိုမှမရှိတော့လေပေပြီးနေတယ်ဒါပေမဲ့ကိုယ့်ရဲ့စိတ်ကတော့အမြဲတမ်းဒီခန်းထဲမှာမရှိဘူးအပြင်မှာပဲနေချင်တာစိတ်ကအဲ့တော့ဘာခေါ်ဆိုရင်လွတ်ချင်တာတဲ့
ကန်ကြည့်ရအောင်မောင်စီတုကမြတ်တာဉာဏ်ဖြစ်ပေါ်ပုံတဲ့နိဗ္ဗာန်ဉာဏ်နဲ့ညင်းဝင်နေတဲ့ယောဂီပုဂ္ဂိုလ်ဟာအလုံးစုံသောဘဝယောနိဂတိဝိညာဏတိတိတတ္တဝါဒတို့မှာတည်ရှိနေတဲ့ခဏမစတအမြဲမပြတ်ပျက်စီးလျက်ရှိတဲ့ယုံနာဓမ္မသင်္ခါရတရားတို့မှာဘယ်သင်္ခါရကိုမှညစ်ကပ်တွတ်တာမှုမရှိတော့ဘူးဘယ်အရာမှမတွတ်တာတော့ဘလောက်ပဲကောင်းတယ်ပြောဗျာသူရဲ့စိတ်ထဲမှာတော့အနိစ္စဒုက္ခအနတ္တပဲထင်နေတယ်တဲ့ဘဝတော့လူဘဝအနေနဲ့ပိုင်ဆိုင်တာမှန်ပေမဲ့30ဘုံမှာရှိတဲ့တရားတွေရဲ့ဖြစ်ပျက်ကိုသူကသိသွားတာဟိုဒါကြောင့်တွတ်တာမှုမရှိတော့ဘူးတဲ့အဲ့ဒီသင်္ခါရတရားအပေါင်းမှာလွန်မြတ်လို့တဲ့ဆန္ဒကျွလွတ်လို့တဲ့ဆန္ဒတွေတပေါ်ဖြစ်နေတယ်တဲ့မလီတော်သိပြီးတဲ့ထပ်ဖြစ်မယ်ဒီလိုပဲဖြစ်မယ်ဆိုတော့မသိကျင်တော့ဘူးမသိအဖြစ်တဲ့နေမှာရောက်ချင်းတယ်ဆိုတာစိတ်ကထက်ပေါ်နေတယ်ဟာတဲ့အဲ့ဒါကိုပဲမောင်စီတုကမြတ်တာဉာဏ်တို့ခေါ်တာပေါ့တဲ့အဲ့ဒါကြောင့်ဦးဇင်းတော်ကလေအခုလက်ရှိဘဝမှာခန္ဓာကင်းပြီးတဲ့နေမှာရောက်ချင်းတယ်ဒါဆိုစဉ်မို့လို့ပြောတာလေတကယ်ဉာဏ်နဲ့မြင်လို့နေမှာရောက်ချင်းတယ်ပြောတာမဟုတ်ဘူးဆရာတော်လေးလည်းရေးခဲ့တာကိုပတ္တရားဖို့တရားနိဗ္ဗာန်တရားကိုသိမဲ့ဆိုတာမြန်မာပြရပါလို့ဩဃာသမှလည်းထည့်ရထားတာလေတကယ်တော့ကိုယ် remind လုပ်တာမင်းတို့ကွာအပယ်ကြတာပဲဖြစ်လူဘဝရတာပဲကောင်းတာတခုမှမရှိဘူးဒါကြောင့်လှုပ်ထားတဲ့အကြောင်းတရားအလုံးဒီတဏှာကင်းပြီးတဲ့နိဗ္ဗာန်ကိုရောက်ခြင်းအကြောင်းပဲဖြစ်ပါစေဆိုပြီးသိစေခြင်းလို့နိဗ္ဗာန်လေးကိုထည့်ပြီးပြောထားတာနိဗ္ဗာန်တောင်းရတဲ့အရာမဟုတ်ဘူးကျင်းနဲ့သိရမယ်အရာအခုကြည့်လိုက်နိဗ္ဗာန်ကိုဘာကြောင့်လိုချင်တာလဲစလာကြတယ်မဟုတ်တာလေတမတနာဉာဏ်မှာကြတဲ့အနိစ္စဒုက္ခအနတ္တထင်နေတော့ဟောသူထင်ထားတဲ့ယုံနာသဘောဟာတကယ်မြဲထားမှာမဟုတ်ပဲနဲ့မမြဲဘူးဆိုတာသူသိလာတဲ့အချိန်မှာအဲ့မှာရဲ့ရေမိစာပြုတ်နေပြီသူကဒါပေမဲ့မတရားသေးဘူးလေအဲ့ဒါနဲ့ဘာဖြစ်လာဆိုရင်ဥရိယပြဟောဖြစ်ပြီးပေါ်ပြီးပြောက်ပါလားငါထင်တဲ့အနိစ္စတိတ်မှန်နေတာပဲအဲ့ဒါနဲ့ဘာဖြစ်လာပြန်လဲဘင်ကဟာအပြည့်သက်ရှိတာပဲငါထင်တာအဖြစ်အပျောက်ရှိတယ်ထင်တာအခုအပြည့်သက်ရှိတာပဲအော်နောက်ကြတော့ဘာလဲဘေးကအာရိနဝနေပိဒဉာဏ်နဲ့ဆင်းမြင်လာတော့လေမောဇုတကမြတ်တကယ်လို့ချင်တာခန္ဓာမလို့ချင်တော့ဘူးကိုယ်ကခန္ဓာမလို့ချင်ဘူးဆိုတာလေကိုဖြည့်ချင်တယ်လည်းမဖြစ်လို့တာအမလေးလောကရဲ့လေညင်ဝေစရာပါပဲလားလို့ရှောက်ပြောနေတာတကယ်နိဗ္ဗာန်ရချင်တော့မဟုတ်ဘူးဒီပုဂ္ဂိုလ်တော့မဟုတ်ဘူးဗျာတကယ်ကိုနိဗ္ဗာန်ရချင်တာနိဗ္ဗာန်ရဆိုတခြားမဟုတ်ဘူးနော်ခန္ဓာကင်းချင်တာအဲ့ဒီခန္ဓာမှာဘာရှိနေလို့ဆိုရင်ယုံနဲ့နာမှာသင်္ခါရရအဖြစ်အပြည့်ပဲရှိလို့ခန္ဓာမလို့ချင်တာအဲ့ဒါကိုနိဗ္ဗာန်လို့ချင်တယ်ပြောတာတခြားမဟုတ်ဘူးနော်ခန္ဓာမလို့ချင်တာအဲ့ဒါခန္ဓာလို့ချင်တာဘာလို့လဲသမုဒယလေတော့ဒါတဲ့တဏှာရှိနေလို့ခန္ဓာဒုက္ခလာကြုံရတာလေဒါကြောင့်မို့ဒီမောစီတုကမြတ်ဉာဏ်ကိုရောက်တဲ့ပုံကိုယ်တွေကသမုဒယသတ်စံမလို့ပဲနဲ့အော်တိုပြောင်းနေတာတော်ငါစွန်းနှံခဲ့တဲ့မြတ်အရာအလုံးငါဒုက္ခပိတာကြီးပါပဲလားလို့သူသိနေတော့လေလို့ချင်တော့ဘူးဥစ္စလောကသမုဒယတန်လန့်တဲ့နိဗ္ဗာန်မှန်းနေတာလေ YouTube ပေါ်ကြောင်နဲ့သူတို့သမုဒယမရှိတော့ဘူးကြည့်ပါလားဘယ်တော့ကြောက်နေရလဲခန္ဓာစွန်းနှံတဲ့တဏှာရှိနေလို့ဒီပြဿနာတက်တယ်ဆိုသူသိတော့ဒီခန္ဓာအပြည့်မြင်ပြီဆိုရင်သိကြတယ်သူကဒုက္ခသမုဒယနိရောဓမေကမှာလေသိပဲဒုက္ခသိတာနဲ့သမုဒယအော်တိုပဲပြီးသားဒုက္ခမသိဘဲနဲ့ဘယ်လိုလုပ်ပြီးတော့သမုဒယပယ်မှာလဲဗျဦးဇင်းတော်ကလေဒုက္ခမသိဘဲနဲ့နိဗ္ဗာန်လိုချင်တဲ့စိတ်နဲ့လေမလေးမတရားဖို့တရားနိဗ္ဗာန်တရားတော်မြတ်ကိုလှင်းမြန်ဆိုမြန်မာပြရပါလို့ဤတဲ့သေမင်းကရီတာဗောဟဲ့ငတုံလေးတွေကွယ်သူမျိုးဆိုခနဲ့လက်ဆိုတာကဲဆိုကြပတ်စံပေးမယ်ဆိုပြောပြီးတော့ဆိုခလို့ဆိုတယ်လို့ဖြစ်နေတာတနာစရာကောင်းတဲ့ဖြစ်မျိုးအဲ့ကြောင့်ပုရုဇဉ်ရဲ့သိဉာဏ်နဲ့ဆိုလာတော်တာမှအသိဉာဏ်မတူဘူးဦးဇင်းတို့ကြတော့အန္တပုရုဇဉ်ပဲပြောကြပါစို့ဗျာအာနာပါနာနဲ့ကလနာတော့သွားမလို့ပါနဲ့ဘာဖြစ်ဆိုတော့စိတ်ကောင်းကနည်းနည်းအခုတို့စိတ်ကမြန်းဖြစ်နေတာလေအခုကလနာသမဆုနာတော်တာမှကြတော့အဲ့လိုမဟုတ်ဘူးသူကိုယ်နဲ့တွေးထားတာခန္ဓာကြီးကိုခန္ဓာမြင်တဲ့အပြင်ခုနကပြောခဲ့တဲ့အာဒီနောဉာဏ်ကြည့်ပါလားကုသိုလ်ကအကုသိုလ်ကအလုံးအပြည့်တွေရှိတယ်ဆိုသူသိထားတာလေအကုသိုလ်ကံကဒုက္ခနဲ့ဒုက္ခကြီးမားမားနဲ့အပြည့်ရှိတယ်ကုသိုလ်ကံကဒုက္ခပါးပါးနဲ့အပြည့်ရှိတယ်အလုံးဒီသေမတရားတွေပဲနေရမတရားမဟုတ်ဆိုသူသိသွားတာအဲ့ဒါလေဆရာပြောနေမဟုတ်ဘူးစာပြောနေမဟုတ်ဘူးခန္ဓာကပြောလို့သိတာ
အဲကြောင့်ခန္ဓာပြောတဲ့စကားလည်းနားထောင်ကြည့်ရတယ်ဗျလူတွေကလေငတုံးအားကြီးကိုမပါလာတဲ့နားကိုလေသူများပြောတဲ့စကားကိုနားထောင်ပြီးတော့ခေါင်းညိတ်ဝဲစိတ်ကူးနေတာအဲ့အလို့ပေါ့ဘယ်လောက်ကြာပြီလဲအားခဲ့တာခန္ဓာပြောတဲ့စကားလည်းပဲနားထောင်ကြည့်ပါဦးဘာဖြစ်လို့သူများပြောတာပဲယုံကြည်နေရတာလဲဦးပြောတယ်ကိုယုံကြည်အောင်လေအေးပေါ်လေအသိဉာဏ်မပါတဲ့ပုဂ္ဂိုလ်ကတော့သူများပြောတာပဲယုံကြည်နေတာဆန်းတော့မဆန်းတော့ပါဘူးအသိဉာဏ်ပါလာတဲ့ပုဂ္ဂိုလ်ကသူများပြောတာမယုံတော့ဘူးလက်တွေ့ယုံတာလေအခုကြည့်ပါလားမွန်စီတုကမြတ်တာဉာဏ်ဆိုတာအော်သူကကျွတ်ချင်တဲ့ဆန္ဒကြီးပေါ်နေတာဆိုလိုတာခန္ဓာမရခြင်းတော့ဘူးမရခြင်းတော့ဘူးဆိုတာဟာသမုဒယကင်းနေတာဗျဘာဖြစ်လို့လဲသိလို့ပေါ့အသိပဲစိုက်ပေါ်တခြားမဟုတ်ဘူးသိလို့မရခြင်းတာဘာဖြစ်လို့သိတာလဲကျင့်နေလို့ပေါ့အဲ့ဒါကိုပွားလို့ခေါ်တယ်သစ္စာသုံးပါးထိတ်တဲ့တွေ့နေပြီလေအဲ့ဆိုတော့ဗျာဒုက္ခနဲ့ပတ်သက်ပြီးတန်တာတဲ့တဏှာချုပ်နေတာပဲလေအဲ့ဒါနိရောဓလို့ခေါ်တယ်ခင်ဗျအဲ့ဒါလောကီသစ္စာမဲ့ဖို့ရမှာလောကုတ္တရာသစ္စာဟုတ်ပြီနော်ဥပမာနဲ့ဖော်ပြခြင်းတဲ့88ကမိထားတာနော်88ကမိထားတယ်ဥပမာအဖြစ်တဲ့ပိုက်ကွန်မှာမိနေတဲ့ငါမွေကြိုက်ခံတဲ့ဖာလှောက်အိမ်မှာလှောက်ခံထားတဲ့တောကျက်ကြောကွင်းမှာမိနေတဲ့သားသမီး11ဆရာရဲ့လက်တွင်တို့ရောက်နေတဲ့မွေညွန်နစ်နေတဲ့ဆင်းပြောင်းဂလုံခတွင်သက်ဆင်းနေရတဲ့နဂါရာဟုခံတွင်ရောက်နေတဲ့လာရန်သူဝန်ထမ်းတဲ့ယောက်ျားစားတဲ့ပုံကိုယ်တွေဟာတဲ့အနှောင်ဖွဲ့ဘေးရန်အသီးသီးမှလွန်မြောက်လို့တဲ့ဆန္ဒဖွံ့ဖြိုးလို့တဲ့ဆန္ဒတဖွာဖွာဖြစ်ပေါ်နေသလိုတဲ့မုံစီတုကမြတ်တာညံဖြစ်တဲ့ဆိုတာဘယ်လိုဖြစ်တာလဲအဲ့ဒါဥပမာနဲ့တကွာတဲ့88ကအဲ့ဒါပိုက်ကောင်မီနေတဲ့ငါတရားတာပေါ့ကြည့်ကြည့်လေခုံတာဖလပ်ဖလပ်နဲ့အာရခုံတယ်ထင်လို့လားလွတ်ချင်လို့ခုံနေတာမွေကခန့်တဲ့ဖာပါးစပ်မှာတော့ကြည်ယုံတာမတတ်တာလို့သာဗိုက်ထက်ကိုရောက်သွားတာဗျာအာရအငုံခံတဲ့မပါဘူးလောင်မခံတဲ့ဖန်ခံတဲ့တောကျက်ရိုးကျက်မဟုတ်ဘူးနော်အိမ်ကျက်တော့ဖြုံတော့မဖြုံဘူးဘာဖြစ်လို့လဲသူကအိမ်ဆိုတဲ့လှောင်ထဲမှာနေတာလေတောဆိုတဲ့နေရာမှာနေတာမှမဟုတ်တာတောကျက်ကလူတော့အကက်မခံဘူးအချုပ်မခံတာပေါ့လေဟုတ်ပြီနော်အဲ့ဒါကြောင့်မုံစီတုကမြတ်တာညံရတဲ့ပုဂ္ဂိုလ်ဟာတဲ့ဒီလိုခြေနေနဲ့ကြုံတာမို့လို့ဘလို့နည်းနဲ့မှဘဝကိုတတ်တာတဲ့စိတ်မရှိဘူးလွတ်ချင်တဲ့စိတ်ပဲတဖွာဖွာဖြစ်ပေါ်နေတာပါတဲ့တရားတုဖတ်တာဉာဏ်အာတနောဉာဏ်နေပိဒဉာဏ်မုံစီတုကမြတ်ဉာဏ်တွေဟာတဲ့ယုံနာဓမ္မသင်္ခါရတို့ရဲ့အပြည့်သဘောတက်ကိုသာအာရုံပြုပြီးတော့ရှုမှတ်နေတဲ့ဉာဏ်တွေပါပဲအပြည့်သဘောပေါ့ဘယ်ကနေလာဘင်္ဂကစတာလာဘာဖြစ်လို့ဘယ်ရဖြစ်တာလဲဘင်္ဂတွေ့လို့လေဥရိယဘုရားမဟုတ်ဘူးနော်တမ္မတနာမဟုတ်ဘူးနော်မရောစင်တဲ့ဉာဏ်စဉ်ကိုဘယ်နှပါပြန်ရေပေါ့တမ္မတနာကအနိစ္စဒုက္ခအနတ္တရိုးရိုးရှင်းရှင်းလေးရယ် very simple ဒါပေမဲ့အဲ့ရိုးရိုးရှင်းရှင်းလေးအနိစ္စဒုက္ခအနတ္တလို့ထင်အောင်နဲ့မကျေနပ်ဘူးထပ်ရှုလိုက်တဲ့ကောင်မှာဘာတွေ့လဲဆိုတော့အဖြစ်ပါတဲ့အပြက်ဆိုတော့ပြက်ပြီးရင်ဖြစ်မယ်ဆိုသူသိတော့တိတ်မကြောက်သေးဘူးလေနောက်ကျအဲ့လိုမဟုတ်ဘူးဗျာကျေးဇူးရှင်ကထင်တာတခြားစီဘာပဲတွေ့လဲဘယ်ဘင်ကအပြက်သက်တွေ့တာဖြစ်တာမတွေ့အပြက်မတွေ့တယ်ဆိုတော့မျောနေချက်မရှိတော့ဘူးလေရစရာမရှိဘူးဆုံးရှုံးတာတွေ့နေမှာတော့ဘာမှတန်းတဲ့ဆရာရှိမှာတော့အဲ့ကြဘယ်ကကြောက်လာတယ်အာဒီနောအပြစ်မြင်လာတယ်နေပိတာညင်းယူလာတယ်မောစုကမြတ်တာအပြစ်လာတယ်လွတ်ချင်လာတယ်ဘာကြောက်လဲကြည့်လိုက်အပြစ်သဘောတက်ကိုသာအာရုံပြုလေရှုမှတ်နေတဲ့ဉာဏ်တွေတဲ့အပြစ်သဘောဆိုတာဘင်္ဂဉာဏ်စဉ်ပထမရှိလို့ပြန်ရတာပေါ့ကိုပဋိသင်္ခာနုပဒနာဉာဏ်တဲ့အခုမှပြန်ပြီးတော့ငြိမ့်ပါတရားရှုမှတ်တော့ဗျာကောင်းကြလို့ရှုမှတ်တာပေါ့နော်ဒါပေမဲ့လေကြုံတွေ့လဲတဲ့အရာအလုံးဟာကျောင်းဆရာအနေနဲ့မြင်နေတော့လေရှေ့ကိုဆက်လာတိတ်ခတ်သွားတာသူကတခုတွေ့လဲပြဿနာတစ်ခုနောက်တစ်ခုတွေ့လဲပြဿနာတစ်ခုဘယ်ထိလဲဆိုရင်မုံစီတုကမြတ်တာဉာဏ်ထိကောင်းတာတစ်ခုကောင်းတာတစ်ခုမှမတွေ့ဘူးထင်တာကလေတရားဆိုတာကောင်းတယ်လို့ထင်တာပေါ့သူကိုပဲလေတရားဆိုတာကောင်းတယ်ပဲထင်တာဘယ်ကလားသင်္ခါရသဘောကကောင်းတာမှမဟုတ်ပါနဲ့တရားတိုင်းကောင်းတာမဟုတ်ဘူးလေ
နိဗ္ဗာန်တရားပဲကောင်းတာ哦လောကုတ္တရာတရားပဲကောင်းတာလေလောကီတရားကောင်းမှမကောင်းမနဲ့အဲ့ကြလောကီ80ပါးကောင်းတာတစ်ခုမှမရှိဘူးအဲ့ဒီလောကီ80ပါးကြာရလာမယ့်အကျိုးအလုံးလည်းကောင်းတာတစ်ခုမှမရှိဘူးအခုကြည့်ရအောင်ပဋိသင်္ခါနုပဒနာဉာဏ်အကြောင်းအလုံးစုံသောဘဝယောနိဂတိဝိညာဏတိတတ္တဝါဒတို့မှာတည်ရှိနေတဲ့အမြဲမပြတ်ပြည့်စုံလျက်ရှိတဲ့ယုံနာဓမ္မသင်္ခါရတရားတို့မှာလွန်မြောက်လို့တဲ့ယောဂီပုဂ္ဂိုလ်ဟာသင်္ခါရတရားတို့မှာလွန်မြောက်ဖို့တွေ့တဲ့အဲ့ဒီသင်္ခါရတရားတွေကိုပဲပဋိသင်္ခါနုပဒနာနဲ့လက္ခဏာ၃ပါးတင်ပြန်ရှုရတာလက္ခဏာ၃ပါးတင်တယ်ဆိုပြန်စတာဗျဒါပေမဲ့မတူတဲ့အချက်ကအတွေ့အကြုံမရှိခင်ကတွေးခဲ့တဲ့အတွေ့အကြုံနဲ့အတွေ့အကြုံရှိမှတွေးခဲ့တဲ့အတွေ့အကြုံမတူဘူးအတွေ့အကြုံများလို့ရှုပ်သွားလားပထမဆုံးစဉ်တော့တရားရှုမှတ်တဲ့အခါမှာယုံ nant တွေ့တယ်အကြောင်းကျိုးသိတယ်ယုံ nant ပဲဖြစ်ဖြစ်အကြောင်းကျိုးပဲဖြစ်ဖြစ်မမြဲမှုအနိစ္စဥစ္စာမထင်သေးဘူးသမဏဉာဏ်ရောက်မှယုံ nant တွေအကြောင်းကျိုးတွေကဘာဖြစ်လဲဖြစ်ပြီးပြက်ပေါ်ပြီးပြောက်မမြဲမှုအနိစ္စဆင်းရဲမှုဒုက္ခပြီးတော့အဆုံးမြတ်မှုအနတ္တဆိုတာခပ်ပါပါလေးရိပ်မိတာအဲ့လိုရိပ်မိတဲ့အချိန်မှာပဲသွားတွေးလိုက်တာဘာသွားတွေးလဲဆိုတော့ကြောက်စရာကြီးသွားတွေးတာဥရိယဘေယဖြစ်ပြက်ပြီးတော့ဘင်္ဂအပြက်ဟာကောင်းတာတခုမှမပါဘူးအနိစ္စဒုက္ခအနတ္တကိုအားရပါရရှုချင်တော့မရလိုက်ဘူးကြုံတွေ့လိုက်တဲ့အတွေ့အကြုံကကောင်းတာတခုမှမရှိဘူးအဲ့လိုကောင်းတာတခုမှမရှိတဲ့အရာကိုကြုံတွေ့နေရင်းနဲ့ဘာဖြစ်လဲဆိုတော့မုံစီတုကမြတ်တာလွတ်ချင်လာတယ်လွတ်ချင်တဲ့ပုဂ္ဂိုလ်တရားကဘာပဲမှတ်မှာဆိုလက္ခဏာပဲပြန်မှတ်ရတာအဲ့ဆိုရင်စားခဲ့တဲ့အရာကိုပြန်ဆုံးတတ်ပြီလားပဋိသင်္ခါနုပဒနာဉာဏ်ဆိုတခြားမဟုတ်ဘူးသမထဉာဏ်ပဲသမထဉာဏ်ကနှုတယ်အတွေ့အကြုံမရှိသေးဘူးအတွေ့အကြုံမရှိသေးပဲနဲ့အနိစ္စဒုက္ခအနတ္တထင်ခြင်းဟာအန္တရာယ်များတယ်လေအတွေ့အကြုံပြည့်စုံသွားတဲ့အခါမှာအနိစ္စဒုက္ခအနတ္တထင်တာတကယ်ထင်တာအဲကြောင့်ပဋိသင်္ခါနုပဒနာဉာဏ်ဆိုတာတခြားမဟုတ်ဘူးလက္ခဏာ၃ပါးတင်ပြီးရှုတဲ့ဉာဏ်ပဲလက္ခဏာ၃ပါးအခုမှရှုတာမှမဟုတ်တာသမထဉာဏ်မှာကလေးရှုခဲ့တာလေအဲကြောင့်သင်္ခါရတရားတွေအပြည့်သက်သက်ကိုသာအောင်ယူပြီးတော့လက္ခဏာ၃ပါးအကျဉ်းရှုခြင်း၃ပါးအနိစ္စအချင်းရာရှုပုံ14ပါးဒုက္ခ28ပါးအတုပါ9ပါးအနတ္တရှုပုံ9ပါးတို့ရဲ့အကျက်ရှုခြင်းကိုပဋိသင်္ခါနုပဒနာပြခဲ့ပြီးသားပဲလေထပ်ထပ်ရှုတာလေကကြည့်ရအောင်အနိစ္စအချင်းရာ14ပါးဘယ်လိုရှုမလဲခုနကကြောက်စရာတွေလမ်းစရာတွေညင်းငွေစရာတွေပြန်ပြောက်သွားပြီကြောင်းနေလို့တရားရတာမှမဟုတ်တာညင်းလို့တရားရတာမှမဟုတ်တာလို့ချင်လို့တရားရတာမှမဟုတ်တာတရားသိမှတရားရတယ်ဆိုသူသိသွားတာလေအဲကြောင့်ကြောင်းနဲ့ကြောက်စရာမလိုဘူးပြီးတော့အပြစ်လည်းမြင်စရာမလိုဘူးညင်းငွေစရာလည်းမလိုဘူးလွတ်ချင်ုံလည်းမလိုဘူးလွတ်အောင်လုပ်မှရမှာအဲ့ဒါပြိဋ္ဌိကနုပဒနာဉာဏ်ပဲကံကြည့်အောင်အိဋ္ဌမမြင်မှုအိဋ္ဌပြောရင်ဖြစ်ပြီးပြပေါ်ပြီးပြောက်ပဲနော်အနိစ္စတိကတော့ပြည့်ချင်းဆိုတဲ့အဆုံးကိုမလွန်နိုင်လို့အနိစ္စဖြစ်တယ်ဒါပေမဲ့မပြည့်နဲ့ပြောလို့မရလို့ဖြစ်ပြီးရင်ပြည့်ကိုပြည့်မှာပေါ်ပြီးရင်ပြောက်ကိုပြောက်မှာဒါကြောင့်မို့အပြည့်ဆိုတဲ့သဘောကိုမလွန်ဆန်နိုင်ဘူးတဲ့ဖြစ်တဲ့အရာအလုံးဟုတ်ပြီနော်တစ်ချက်ဖြစ်လာတဲ့အရာအလုံးပေါ်လာတဲ့အရာအလုံးပြည့်တဲ့ဆိုတဲ့သဘောကိုမလွန်ဆန်နိုင်ဘူးတဲ့ပြီးတော့တာဝကလေးကတော့အခိုင်တမ်းမြတ်တာတည်တယ်တဲ့တခြားမကြီးနဲ့ဥပ္ပတိဘေဥပ္ပဖြစ်လာတယ်ဘေးမပြတ်ပါနဲ့ပြောလို့မရဘူးဒါပေမဲ့ဥပ္ပဖြစ်ပြီးဘေးပြတ်တယ်ဆိုတာဖြစ်ပြီးတာပြတ်တာလားဆိုတော့မဟုတ်ဘူးထိခဏလေးတော့တည်သေးတယ်ရုပ်ပဲဖြစ်ဖြစ်နာမ်ပဲဖြစ်ဖြစ်ဗျခဏတော့တည်ရတယ်လေပေါ်ပြီးပြောဘယ်ဟုတ်ပါမလဲဗျအနည်းစားလို့ပြောတာနဲ့ပေါ်ပြီးပြောလို့ထင်မယ်မဟုတ်ဘူးဖြစ်တည်ပြဲနာမ်ရဲ့ဖြစ်တည်ပြဲကတော့မြင်တယ်ဗျစေတကနာ3ချက်ပဲခန္ဓာဒါပေမဲ့ရုပ်ရဲ့ဖြစ်တည်ပြဲကတော့ကြောက်စရာစေတကနာ50နဲ့တစ်ချက်ကြာတာမလီအဲ့ဒါလည်းပဲဘီဒမတင်လာလို့သိတာဗျမြင်ထားလို့မထင်နဲ့မမြင်အကိုင်းကံမျက်စိကန်းရောမကဘူးညမျက်စိပါကန်းနေလို့မနေ့ကညမျက်စိကိုလေမြင်အောင်လုပ်နေရတာအဲကြောင့်မီးတွေလှူကြလို့ပြောတာရှင်တို့ဒါလေဒီပါဆက်ကိုအပိန်းညင်သူများမြင်တဲ့ဟာသူမမြင်ခြင်းဘူးသူများမမြင်တဲ့ဟာကမြင်ခြင်းတာသူများမြင်တဲ့ဟာဆိုမျက်စိရှိတဲ့လူတိုင်းမြင်တယ်လေမျက်စိရှိတဲ့လူတိုင်းမြင်တဲ့ဟာကိုအဲ့ဒါမြင်တယ်လို့ပြောလို့မရဘူး
လူအားကြီးမြင်တာအဲ့ကြသူကလေဘွားတိုင်းမျက်စိရှိတဲ့လူတွေမမြင်နိုင်တဲ့အရာကိုမြင်ဖို့အတွက်လူခဲ့တာမိမြင်မြတ်လူတယ်အာလောကောဥဒ္ဒပါတိဘာဖြစ်လို့ဆိုစက်ခောဥဒ္ဒပါတိဉာဏဥဒ္ဒပါတိပညာဥဒ္ဒပါတိဝိဇ္ဇာဥဒ္ဒပါတိအာလောကောဥဒ္ဒပါတိအဲ့တရားကိုမြတ်စွာဘုရားဟောဆိုလိုက်ပြီးနေမှာဟုတ်ကဲ့တာဟိုတရင်တော်ကြတော့မယ်ဖြုံတော့မဖြုံသေးဘူးတခါကျစဉ်းစားကြည့်တယ်အော်ငါတို့ကလေတော်တော်အားတာပဲလို့အားတာရိုးအားတာမဟုတ်ဘူးရှာပြက်ပြီးအားနေတာရှာရှိပြီးအားရင်အတန်ထွက်ရင်ထွက်အောင်မှာရှာပြက်ပြီးအားမှာတော့ဘာသွားရောဟုတ်ပြီနော်အဲ့ဒါတာဝကာလိကတော့အခိုင်တက်ထီသူကအပြည့်ဆိုတာဘင်ကိုပြောတာဘာဖြစ်လို့ဘင်ဖြစ်တာလဲဥပန်ဖြစ်လာလို့ဖြစ်ပြီးတဲ့အရာတော့ဘင်ပဲတန်ပြီးဘင်လာလို့မဟုတ်ဘူးတဲ့ထီလေးတော့ရှိသေးတယ်အဲ့ဒါတာဝကာလိကတော့ခဏလေးတော့တည်သေးတယ်တဲ့ဒါပေမဲ့ဗျာတကယ်ချင်းတွေကိုကိုကတွေးပါပြီဆိုပါစို့မြင်မိတာနဲ့ပြန်မလားဗျာနှုတ်ဆက်ပြီးတာပြန်မလားလာတဲ့တကယ်ချင်းတရားမပြန်ပါနဲ့ကွာဒီအိမ်မှာညအိပ်ပါအောင်လားခမင်းစားမှပြန်ပါအောင်လားအခုကမဟုတ်ဘူးလာပြီးတာလည်းတန်းပြန်တယ်ဆိုတော့ဘာဖြစ်လဲဆိုစိတ်ထဲမှာမကြည့်မနဲ့ဖြစ်တော့မင်းမလာတာမှတော်သေးတယ်ကွာဘာလဲငါ့ကိုတန်ရုံးစင်ဖြစ်အောင်လာလောက်တာလားဒီတိုင်းပဲလေမဖြစ်တာမှတော်သေးရဲ့ခဏလေးတီးပြီးပြက်သွားမှာတော့မင်းဘာလို့ဖြစ်နေသေးတာတော့ကွာအားမလို့အားမရဖြစ်တာပေါ့လေအဲ့ဒီသဘောပါပဲเนาะပြီးတော့ဩဘာဒဝယပြိစိဏတော်တဲ့အဖြစ်ပြက်တို့ ਨੇ ပိုင်ခြားထားတယ်ဟုတ်တယ်ဖြစ်တည်ပြက်ဘယ်လိုပဲဖြစ်ဖြစ်တည်တယ်ဆိုတဲ့အရာလေးကအစကဖြစ်ပြီးတော့အဆုံးကအပြက်ဖြစ်ပြက်တွေ ਨੇ ပိုင်ခြားထားတာတဲ့ဒါကြောင့်ဘဝလည်းဒီတိုင်းပဲမွေးသေးအဲ့မွေးသေးနဲ့ဥစဉ်ပိုင်ခြားထားတာဗာလဲနေတာအဲ့တော့ပြိဿတွေဘုံရင်စုတိတိတ်ပျော်နေနဲ့အမဲပိုင်ခြားမွေရှိပြီးသားမပူနဲ့လာမှာငါးစီမနာသေးဘူးမထင်နဲ့ငါ့ကိုအကုသို့အများကြီးပေးနေတာဒါကြောင့်အသိဉာဏ်မရှိရင်မြင်မြန်သေးတာကောင်းတယ်အသိဉာဏ်ရှိရင်တော့ဟုတ်တယ်လေတရားပြောတဲ့စကားတိုင်းပေါ့နော်ကိုကျင့်တရားမကောင်းမဲ့နဲ့အသက်တရားရှိနေတာကန်ဆိုးတာပဲတဲ့ကိုကျင့်တရားကောင်းပြီးအသက်တရားရှင်ရတာပုံမြတ်တယ်ဘာဖြစ်လို့လဲဆိုတော့အသက်တရားနေရတဲ့ပုဂ္ဂိုလ်ကမိုက်ရိုင်းလွန်းတဲ့အတွက်ဒုစရိုက်များတဲ့အတွက်တန်ခါတခြားခံရတော့မှာတဲ့အသက်တရားနေရပေမဲ့ကုသိုလ်ကံပါသွားတာဖြစ်တဲ့အတွက်တဲ့အသက်တရားမကနေရမယ့်ဘဝပိုင်ဆိုင်ပါအဲကြောင့်အသိဉာဏ်မဲ့ပြီးတော့အသက်ရှင်ခြင်းဟာအမှားကိုပိုကျွလွန်ဖို့တော့ခွင့်ပေးခြင်းနဲ့တူတူပဲကြည့်လေလောကမှာအသက်ရှိလေမိုက်လေအသက်ကြည့်လေမိုက်လေကြည့်မိုက်တယ်အများလူငယ်တွေကမိုက်တယ်သာပြောတာလူငယ်ကဘာမှမသိလို့မိုက်တာကိစ္စမရှိဘူးဗျလူကြီးတွေကတီးနဲ့မိုက်တာအဲကြောင့်သိမိုက်လို့ပြောမလားကြည့်မိုက်လို့ပြောမလားဘာမှမသိဘူးတခုတော့တခုပဲအဲသိကြတာတော့ဥပ္ပါဒဝေယပြိစိဏတော်အဖြစ်နဲ့အပြည့်တွေပိုင်းခြားထားတယ်အဲဆိုမွေးနဲ့သိပိုင်းခြားထားတဲ့ဘဝမပူနဲ့မွေးပြီးမလားသိမှာသိမျိုးနေမျိုးမဟုတ်ဘူးเนาะပြီးတော့နံပါတ်4ပလောကတော်အလွန်ပြည့်သောကြောင့်တဲ့ဉာဏ်နဲ့ပြက်ကဟိုအသက်ဦးဇင်းအခုဆို44မြင်လိုက်တာဘလို့ရောက်လာမှမသိဘူးမနေ့ကစာအုပ်လေးရှင်းတော့ကြည့်တော့အဲ့မှာရှင်ညာနာဝရမလီအဲ့ဒါလေးကြည့်တော့တော်တော်နှုသွားသေးတယ်ဗျရှင်ညာနာဝရဆိုတာ18-19ကရေးထားတဲ့စာအုပ်လေးပြန်ကြည့်တာလေအဲ့တော့ဦးဇင်းတို့မစွန့်တဲ့တဲ့မှာတကြတရားလုပ်တဲ့အရွယ်ပေါ့လေတကြတရားလုပ်တဲ့အရွယ်ဦးဇင်း19နှစ်မှာတကြတရားလုပ်တယ်အဲ့ဒါတွေကိုမနေ့ကစာအုပ်လေးရှင်းတော့ဩ19ကအခု44မြင်လိုက်တာဒီမင်းနဲ့ဗျကိုတဲ့အသက်ကြီးတဲ့လူတွေကြီးပဲကိုတဲ့ပုံမြင်တဲ့လူတွေပဲအေးဒီတဲ့ပုံမြင်အောင်မှတော့မစောင့်နေတယ်သင်္ချမ်းကောင်ကအလွန်ပြတ်သောကြောင့်တဲ့ပြီးတော့ဆလတော်တုံလုံးတက်သောကြောင့်တရားတာဘောဖြစ်တည်ပြည့်နဲ့ရှိတဲ့အရာအလုံးကဆလပဲလှုပ်နေတာအဲကြဘဝင်ဆိုတဲ့စကားလုံးကိုတော့မှလေနာမည်ပြတာဘဝင်ကဆလနာတဲ့တကယ်တော့ဘဝင်ပဲသူကအတိထားဘဝင်ဘဝင်ကဆလနာဘဝင်ကိုပဲစေတာသူကဖြစ်ပြည့်ကြတော့မှာပါဘာဖြစ်လဲဆလနာလှုပ်နေသေးတာဘဝကငြိမ့်လဲဆိုဘယ်သူပြောလဲဟင်းမစင်စားနဲ့ဘဝမငြိမ့်လို့ပဲငြိမ်ပြီးအိမ်မဲ့ဆိုတဲ့လူတော်မှလေအိမ်မပြောခင်ဘလောက်လှုပ်ခဲ့ရလဲဟိုဘက်လက်ဒီဘက်လက်ဟိုဘက်လက်ဒီဘက်လက်နောက်ဆုံးအိမ်လို့မရတော့ဖုံပေါ်ရလဲရတယ်မနေတော့သနာစရာကောင်းတဲ့ဘဝအဲ့ဒါကြောင့်အနိစ္စသဘောတရားအလုံးကဆလလှုပ်နေတာတဲ့ဘာဖြစ်လို့လဲပြက်ချင်လို့ပေါ့
မပြည့်ကျင်ဘာလို့လှုပ်မှာတော့ပြီးတော့ပပင်ကုတော်တဲ့ပြက်လွယ်တယ်တဲ့ပြီးတော့အတုဝတော့မခံခန့်ဘူးတဲ့အဟုတ်ကိုဗျာမင်းအသက်ရှူချက်ကြည့်လေအသက်ရှိတယ်ပြောတဲ့လူတွေအသက်ရှူချက်ကြည့်ပါလားခံခန့်တယ်ဆိုရင်ဘလို့လို့ရောပျက်စီးမှာတော့အသက်ရှူချက်မှာစိုးလို့အခုကြည့်ပါလားကိုဗစ် -19 ဆိုတော့ဗာများပါလေအောင်မိတယ်အသက်ရှူချက်တဲ့ယောဂပဲလေအဆုပ်အသက်ရှူလို့မရဘူးအဲ့ကြအသက်ရှူချက်တွေလုံးနေတာလေအဲ့ဒါခိုင်ခန့်တယ်ထင်လို့လားမခိုင်ခန့်လို့ပေါ့အဲ့ကြောင့်အသက်ရှူချက်တွေလုံးပြရတယ်အစာကလေးကအသက်မရှူခင်ရင်အသက်ရှူစရာမှမလိုတာအသက်မရှူရပြတဲ့နေမှမသွားနေပါလားဗျအသက်ရှူရတဲ့ဘောတက်လာလောက်ခဲ့တဲ့ကုသိုလ်ကြောင့်ရရတယ်ခံကြလေအတူတော့မခံခန့်ဘူးတဲ့ခဲတာကလေဦးဇင်းတို့ကတော်တော်ကိုအသိဉာဏ်မဲ့လွန်းတယ်ပြောရမှာနော်ရှေးမှတည်တဲ့လူတွေဒုက္ခရောက်တော့တွေအမြောက်များရှိတယ်မဖြုံဘူးဗျာဘယ်လို့ဆိုဦးဇင်းဆိုရင်အမေကိုယ်တိုင်တည်ဘူးတာပဲအမေလောက်လေးတဲ့ဘုံဘဝမှာမရှိဘူးလေအဖြုံတာဆိုမဖြုံဘူးအော်တည်မျိုးမလို့တည်ရဘောလေတဲ့တော်ဆိုးတကူဗျကိုလည်းရောက်လာမယ်ဆိုတော့ကိုမတွေးဘူးမခံခန့်ဘူးဆိုတော့မတွေးဘူးတည်မျိုးမလို့တည်တာတဲ့မတည်အောင်ဘယ်လိုလုပ်မလဲဆိုတော့မတွေးဘူးတည်မျိုးမလို့တည်တာနဲ့လုံးနေတည်တာအော်တော်တော်ခက်တဲ့လူတွေကိုဝိပရိနာမတော့တဲ့ဖောက်ပြန်တဲ့သဘောရှိလို့သိကြတာပေါ့မြဲတဲ့ပြောင်းလဲနေတာအခုကြည်ညိုလိုက်အခုပဲဖျက်ရှိကုန်မယ်လို့လိုက်မမြဲလို့ပြောင်းလဲတာပေါ့ရုပ်လက်ဒီတိုင်းပဲလေမြဲနေပဲပြောင်းလဲမလဲပြီးတော့အတာရကတော့အနှစ်သာရမရှိဘူးအဟုတ်ကိုဗျာမမြဲတဲ့အရာအနှစ်သာရရှိဆိုဘယ်ရှိပါမလဲမြဲမှမမြဲတာကြီးကိုပြီးတော့ဝိဘဝတော့တဲ့ကြီးဘဝစီပင်ချင်းကင်းလို့တဲ့ဟုတ်တယ်လေဖြစ်ပြမြင်းနဲ့နိုင်ပျောက်သွားမှာတော့ဘလို့ကြီးလာမှာတော့အဲ့ကြဖះကိုနဲ့ရပြောတာလေဟာမနေ့ကမှမွေးတာအခုသိပြီလားမြင်လိုက်တာအော်ဒါတောင်မှလေကာမဘုံသားချင်းတောင်မှလေမြင်လိုက်တာနော်ပြီးတော့သင်္ခတတော့ပေါင်းစုရပြုအပ်တော့ကြောင့်သိကြတာပေါ့အစားလေးကျွေးရရေးလေးချုပ်ပေးရပြီးတော့ပူရင်အေးလေးဖွင့်ပေးရအေးရင်အပူလေးဖွင့်ပေးရပူလို့အေးဖွင့်ပေးတယ်အဲ့ဒါမေတ္တာခတက်တလေးပါလိမ့်နဲ့လာလောက်တာနေပါလားငရဲမှာအဲ့ဒါသင်္ခတလေပေါင်းပြီးပြည့်နေရလို့လေအဲ့ဒါ EPC ကိုလှမ်းပြီးမေတ္တာပို့ရသေးတယ်မီးပြက်ပြန်ပြီတဲ့ဘုံကသေတာကြတော့မပြောဘူးခဏခဏသေတာကြတော့မပြောဘူးခုနမီးပြက်တယ်လေထုံ့ပေါ့ထုံ့လို့ရတာပဲအဲ့မသေကြတော့မီးစက်လှူတဲ့လှူရှင်တို့မီးစက်နှုတ်တဲ့တာတို့ခေါ်တယ်တာတို့ခေါ်စီမီးခဏခဏပြတ်ပေါ့အဲ့ကြတန်ခါရစီရင်လူခဏခဏသေပြီလေတယောက်တယောက်သေပြီငါတကတယောက်သေသွားပြီငါတကတယောက်သေသွားပြန်ပြီတန်ခါရစီရင်ပြောတာပါပြီးတော့မရဏဓမ္မတော်တဲ့သေခြင်းသဘောရှိလို့သေခြင်းသိတယ်ဆိုတာကလူပဲသေတာမဟုတ်ဘူးလေပြက်ကွက်သွားတဲ့သဘောပြောတာပြီးတော့အာဒီအန္တဝန္တတော်ဥပနဲ့ဘင်းဆိုတဲ့အစနဲ့အဆုံးရှိလို့တဲ့ဘလောက်ပဲထီရှိတယ်ပြောစားပြီးရင်ဆုံးပါပဲတဲ့အခုမွေးပြီးရင်သေမှာပဲနေတော့မတွေးနဲ့သေမှာကိုတွေးခက်တာကလူတွေလေးတော်တော်ခက်တယ်ပြောမှာနော်သေမှာမတွေးဘူးဗျာနေမှာတွေးနေတာအိမ်မိုးရသေးဘူးမြေမိုးရသေးဘူးမပူးနဲ့သေရင်မြေတစ်ခွက်ပေးမယ်အခေါင်းနဲ့လိုချင်လားရတယ်မပူနဲ့အခေါင်းမှာရစီရမယ်ဒါပေမဲ့လေနောက်ဘဝမှာကောင်းတဲ့အခြေအနေကိုဘယ်လိုပိုင်ဆိုင်မှလဲဒီလိုနဲ့ပဲသွားခဲ့တဲ့ဘဝပေါင်းနဲ့မှမနေပဲနဲ့ဒါကြောင့်အာဒီအန္တဝန္တတော်ဥပနဲ့ဘင်အစနဲ့အဆုံးရှိတယ်အလဲမှနေလို့ပြောမနေနဲ့ဗျရှောင်းနေတဲ့လမ်းဆုံးသွားရင်ပြီးပြီဦးရှောင်းတယ်ဘယ်လောက်ကြာပြီလဲရှောက်ခဲ့တာကြာဖို့ဦးစင်း44နှစ်ရှိပြီမရောက်သေးဘူးမတင်နဲ့ဆုံးတော့မှရှောက်တာကြာလေလေရောက်ဖို့နီးလေလေပဲနေဖို့ပြောတာနော်နေဖို့ပြောတာမဟုတ်ဘူးပြီးတော့နေဆပတိခေပတော်တဲ့နေဆသဘောကိုပယ်ခြင်းကြောင့်လည်းကောင်းဟုတ်တယ်မြဲတာကိုပယ်တယ်လေမမြဲဘူးဆိုတာမြဲတဲ့သဘောကနိဗ္ဗာန်လေလောကနိဗ္ဗာန်မှာမဟုတ်ပဲနဲ့ဘလောက်ပဲအသက်ရှိတယ်ပြောဗျာကဘာပေါင်း8400အသက်ရှိတဲ့နေဝတညာနာတရဏမြမကြီးဖြစ်နေပါစေ8400မပြေးခင်လေးမှာသူပေါ်လာလိမ့်မယ်။အော်ငါယောက်ကစားကငါဘဝရမြဲတယ်လို့ထင်ခဲ့တာအခုနေခဲ့တာကဘာပေါင်း8400တောင်
ပြေတော့မှာပါလားမမြဲလို့ပေါ့အခုလည်းဒီတိုင်းပဲမွေးခဲ့တာငါချားပြီမသိဘူးထင်ခဲ့ရတာအခုသေမရတော့နေလာပါပေါ့လားနေစာမဟုတ်ဘူးအဲ့ဒါနေစာရဲ့ဆက်ကျင်ပဲအနေစာတဲ့သင်္ခါရတရားတွေကိုတဲ့အနေစာမမြဲလေစွာတကားလို့အဖန်ဖန်ရှုမှန်တဲ့အသက်ကြီးလာခြင်းလည်းပဲသေဖို့နီးလာခြင်းဆိုတာကိုသိပြီးတော့သေဖို့တော့နီးပါပေါ့လားမမြဲတဲ့သဘောတရားတွေကငါရဲ့ဘဝထဲမှာတကယ်ရှိနေပါပေါ့လားဆိုပြီးတော့တန်ခါးလေးတစ်ချက်လောက်ယူမဲ့ဆိုရင်ပါရမီတစ်ခုတိုးတာပေါ့လေမှန်တယ်မှတ်ပါဘူးမသိခင်ဝအောင်တော့စောင်းမှာပါလေမပူနဲ့သေမင်းထမင်းကျွေးအောင်ပါလူတွေကကျဉ်းကျဉ်းဖက်ဖက်သေတဲ့လူမသားကိုကျွေးတယ်ဗျဦးစင်းလေးပါဇက်ကိုရားနေရပြီဦးစင်းအမေသေးတော့မငိုနေရလို့သာအာနာလို့တရားလှော်ထားတာဟိုမှာသေနေပြီလေအနားမှာရေခွက်နဲ့ထမင်းနဲ့ကျွေးပါလားတရောင်စားကိုစောင်းတဲ့လူကြမကျွေးပဲနဲ့သေပဲလူသွားကျွေးတယ်ကြမ်းကြမ်းဖန်ဖန်ဘယ်လိုလုပ်လဲမသိပါဘူးအဲဦးစင်းသေကြီးဘာမှမလုပ်နဲ့သွားမိရှုပ်ပြည့်ဘယ်သွားမှမသိပဲနဲ့ကြမ်းကြမ်းဖန်ဖန်အဲကြောင့်စားနေတော့ကျွေးပါသွားနေတော့သွားပါလုံးနေတော့လုပ်ပါဒါပေမဲ့မြုံနေချက်ကြီးချင်းမှမထားနဲ့မမြဲတဲ့လောကမှာနေတဲ့သတ္တဝါတွေကဘယ်တော့မှမြဲမှာမဟုတ်ဘူးမြဲရပြည့်တဲ့နိဗ္ဗာန်ရောက်ခြင်းနဲ့ဆိုရင်မြဲတယ်လို့သိနိုင်တဲ့ဉာဏ်ရောက်တော့မြဲတယ်လို့သိတဲ့ဉာဏ်ကတော့တရားဉာဏ်မဟုတ်ပါဘူးဗျာမဲ့ဉာဏ်ပုံဉာဏ်ပါပဲရတ္တမရတ္တဖို့ရပြီဆိုရင်သူတန်ပြောတယ်ကတံကရဏီယနပရံဣဋ္ဌထာယတဏ္ဍာတခြားလုံးเสียဘာမှမရှိတော့ဘူးနောက်ထပ်လည်းလုံးเสียမရှိတော့ဘူးပြီးတော့နောက်ထပ်ပြောတာနောက်ထပ်ဒီဘဝပြောတာမဟုတ်နောက်ထပ်သိစရာလည်းအကြောင်းမရှိတော့သိစရာအကြောင်းမရှိဆိုတာမြဲတယ်လို့ပြောတာလေမလို့ဘဲနဲ့မြဲတယ်ပြောလို့မရဘူးဗျအဲကြောင့်နေသပတိခေပတော့ဆက်ကျင်ပဲနေတာတော့ကိုကဆက်ကျင်ပဲသွားမှန်းတော့သိဖို့လိုတယ်ဗျအနေစာသဘောကိုကဆက်ကျင်ပြီးတော့နေစာလို့ထင်နေတာမှားတာပေါ့ထင်လို့မရဘူးနော်မြင်မှရမှာအဲကြောင့်သိညောင်ဆောင်လို့မရဘူးသိနေမှရမှာအဲ့ဒါတရားရဲ့သဘောပဲတရားကဗျာဝိရှားစရာမလိုပါဘူးခန္ဓာမှာဒီမဲ့ရှိနေတာပါကြည့်လေအခုပြောခဲ့တဲ့အချက်14ချက်စလုံးကိုမှမရှိဘူးလားအကောင်ရှိတာဒါပေမဲ့ကြက်အောင်ပါပဲသူတို့ရှိတာကိုမတွေးဘူးရှိနေတာကိုကြက်မှာအနေစကမေးတော့ပြန်ကြက်အောင်မှာမြင်အောင်သေးတယ်ဆောင်းဝဲသမားကြီးနီးလာပြီအဲ့ဒါနဲ့ဒုက္ခတော့ပေါ့လေဒုက္ခရောက်မှာကိုဒုက္ခကိုရှားကြတာနော်ခန္ဓာမှာရှားကြည့်ပါတခုချင်းပြန်ကြည့်အနိစ္စန္တိကတော့ပြက်နေတယ်ဒါကိုမှရှိပြီသားတာဝကလေးကတော့ခဏပဲတည်တာအခုသင်္นานနဲ့ဒီတိုင်းပဲအကျိုင်းမရဘူးဘယ်သေမှာပေါ့ဒီလိုတွေခဏပဲပြီးတော့ဩဘာဒဝေယပြိဿနာတော့အဖြစ်နဲ့အပြည့်သင်္นานစာခဲ့ပြီလေအခုဆုံးတော့မယ်ဗုဒ္ဓသာသနာစိတ်ဓာတ်တို့ဆိုရင်ပြီးပြီအခုပြောနေတော့တည်နေတဲ့ကာလခဏပဲပြီးတော့ပါလောကတော့အလွန်ပြည့်တယ်ညံလိုက်တာတကယ်စိတ်ဝင်စားကြည့်ဟိုသင်္นานမနေ့သင်္นานချင်ညံလိုက်တာတကယ်မမြန်မှုဗျဒီမောနေပြီသူတို့ကမြန်လိုက်တာပြောနေတာဒီတိုင်းပဲဘုရားဟာမြန်လိုက်တာ44တောင်ရောက်ပြီလား50တောင်ရောက်ပြီလားအဲ့လိုမျိုးဒါပေမဲ့အဲ့ဒီ44 50ကိုကြော်လာတာဖတ်ကိုမောတာအလုံးမေ့နေတာလေပြီးတော့ဆလတော့ဘယ်လောက်တောင်းလို့ခဲ့ရလဲဘုရားပြီးတော့ပပင်ကုတော့ပြက်လွယ်တယ်ကိုမှန်းတယ်မြအရာလုံးကအကုန်ပြက်တာပဲပြီးတော့အတုကတော့မခံခတ်ဘူးအရာအလုံးကကိုမှရှိနေတာပါဗျာမှတ်ကြည့်ပါနော်ပြန်ဖတ်ပြန်မောအောင်ကြည့်နော်လောက်ကြဗျာကိုမှရှိတာတော့သူများမှရှိတာတော့မသုံးနဲ့ကံဆိုတာသူများမှရှိတာတော့သုံးတာဉာဏ်ဆိုတာကိုမှရှိတာသုံးတာကံသုံးနေတဲ့သူတွေကံမဆုံးဘူးဉာဏ်သုံးမှကံဆုံးတာခင်ဗျာကျေးဇူးရှင်တွေကလည်းခက်ခဲရကြီးဒီလောက်ပြောရလည်းမမှန်ဘူးအေးဘောခံကြပေါ့နော်အဲကြောင့်ကံသုံးခြင်းနဲ့စိတ်နဲ့တော့ဘဝမဖြတ်တန်းနိုင်မျိုးဉာဏ်သုံးပြီးတော့ကံကုံကြိုးစားမှတန်နေကံကင်းပြီးတဲ့နိဗ္ဗာန်ကိုကြောက်မှာပေါ့နော်အဲကြောင့်တရားချစ်ခင်သူတော်စင်များအနေနဲ့လည်းပဲမိမိတို့ဘဝရရှိစဉ်ကာလလေးမှာကံကုံအဖြစ်တဲ့နိဗ္ဗာန်ကိုရောက်ခြင်းတဲ့ဆန္ဒများရှိတဲ့ဆိုရင်ကံဖန်တီးထားတဲ့ခန္ဓာမှာဉာဏ်ရောက်တဲ့တရားကိုကျင့်ကြံကြုတ်ကိုအားထုတ်ပြီးတော့ရှုမှတ်ပွားများကြပါ
ခန္ဓာမှာဉာဏ်ရောက်ပြီးဆိုရင်အနိစ္စဘာလားဒုက္ခဘာလားအနတ္တဘာလားလို့မြင်တဲ့အချိန်ကစပြီးတော့အနိစ္စဒုက္ခအနတ္တကင်းရပြတဲ့နိဗ္ဗာန်ကိုရောက်မှာပါပဲရောက်လည်းပဲကြိုးစားအားထုတ်နိုင်တော့သူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနံစေရန်ဒိဋ္ဌတုဗုဒ္ဓသာသနံစေရန်ဒိဋ္ဌတုဗုဒ္ဓသာသနံစေရန်ဒိဋ္ဌတုသာဓုသာဓုသာဓုနန္ဒုသနန္ဒများအားလုံးကိုချမ်းသာစိတ်ချမ်းသာကြပါစေ